လက်ပညာဒုက္ခတရားခံမှုခေါ်တဲ့လက်ပညာဒုက္ခကိုလည်းကလက်ပညာကိုဒုက္ခတရားခံမှုပညာခေါ်ဒါလက်ပညာနာမည်ဒီလက်ပညာနာမည်ကိုဒုက္ခကိုကုန်ခန်းလုပ်ကြလို့ဒုက္ခတရားခံမှုပညာခေါ်တော့အဲ့ဒီကတည်းကဒီလက်ပညာကဒုက္ခကိုအောင်လုပ်တယ်ဒီလိုမျိုးသီရိကဒုက္ခနဲ့ဝိဒုက္ခသီရိကဒုက္ခနဲ့ဝိဒုက္ခဆိုတာလည်းပဲသံဃာမှာသိလုံးခွဲအောက်သံဃာအလယ်သံဃာအထက်သံဃာလို့အောက်သံဃာကျတော့အပေလေးပါအလယ်သံဃာရဲ့လူရနဲ့မတ်ကြီး၆ကကာမပုရိခုနှစ်ဘုံအထက်သံဃာကျတော့ဇမမဆိုဟုတ်လားဟုတ်ကဲ့ဒါအယုအလအမြတ်ပေါ့သိလုံးခွဲတာဒါတော့ဘုရားကတည်းကမလာရတဲ့ပုဂ္ဂိုလ်ဒီဒီမိဘဒုက္ခနဲ့ဒေဝိတုကကုန်ခအောင်လုပ်တယ်ဆိုတော့အပေသံဃာကိုဖြစ်စေတတ်ရောက်စေတတ်ကြာစေတတ်လာစေတတ်တော့ဒီမိဘနဲ့ဒီမိဘဒုက္ခနဲ့ဝိတုကကိုကုန်ခအောင်လုပ်ကြတယ်ဒါကြောင့်ဘုရားကဒီမဲ့လာရတဲ့ပုဂ္ဂိုလ်ဒီအပေလေးကတခြားပုဂ္ဂိုလ်တော့မှမလားတော့အဲ့တော့ဟုတ်ကဲ့ဒါကြောင့်ဒုက္ခတရားဇာမှုကိုပညာခေါ်ရတယ်ဘယ်လိုလဲလက်ပညာကိုဟုတ်ကဲ့အခါလာရင်အဲ့ဒီသိက္ခာဓာတ်မျိုးကြီးလက်ပညာရဲ့နာမည်ကိုပဲဝိပဿနာပညာကိုလည်းခေါ်ရတယ်အခါလာရင်ဒါကဝိပဿနာပညာကြီးသိက္ခာဓာတ်မျိုးပညာခေါ်လက်ပညာကြီးလက်ပညာဒါလည်းသိက္ခာဓာတ်မျိုးပညာခေါ်ပြီးမဟုတ်သေးဝိပဿနာပညာကိုလည်းသိက္ခာဓာတ်မျိုးပညာခေါ်လက်ပညာရတော့အပေလေးကလားဆိုတဲ့လဲဆိုတဲ့ဒီလိုကဒုက္ခနဲ့ဝိတုကနှစ်ပါးကုန်ခအောင်မြတ်ကလှသွားလို့ဒုက္ခတရားဇာမှုပညာလို့ခေါ်ရတော့ဝိပဿနာပညာကြဒီလိုကနဲ့ဝိတုကနဲ့ကုန်ခအောင်လုပ်တယ်ဆိုတော့ဒီရဲ့ဒီပါလေဒီမလာရီဝိပဿနာနဲ့ပညာက၎င်းတို့ကိုတော်ရမလားပါဘူးအဲ့ဒါတော်ရမလားတော့အပေလေးကကိုလားစီတတ်တော့ကြာစီတတ်တော့ဒီလိုပါဒုက္ခနဲ့ဝိတုကနှစ်ပါးကိုကုန်ခအောင်လုပ်ကြရတယ်။ဒါကြောင့်လည်းဝိပဿနာများအမြင်မှရတဲ့ပုဂ္ဂိုလ်များဒီအတော်လေးကတခြားဒုက္ခကိုသိတယ်။ဒါလို့ဆိုတော့ဒီဒုက္ခကကာမိပညာလက်ပညာကလည်းခေါ်ပြီးမလို့ဝိတုနဲ့ဝိပဿနာပညာကိုခေါ်နေပြီဆိုတော့လက်ပညာနဲ့ဝိပဿနာပညာတခြားနဲ့ကြားပါလေကြားရတယ်အကျိုးအတူမတူရသိရရဲ့ဆိုဒါဘယ်ကဒီမရတဲ့ပုဂ္ဂိုလ်လည်းအတော်လေးကမလားဘူးဒီလိုပြောဒီလိုကမှမလားဘူးညာမြန်မာရတဲ့ပုဂ္ဂိုလ်လည်းအတော်လေးကမလားဘူးဆိုတော့သိနေသိရရဲ့ဆိုတော့ဒါကဒီပုဂ္ဂိုလ်ကကောင်းမှုပညာကိုပဲဝိပဿနာပညာဝိပဿနာပညာကိုလည်းခေါ်လို့ခေါ်မမျိုးနဲ့စပြအဲ့ဒီအသင်သားလိုက်ရောက်လာတော့ဒီလူကြီးကအားထားလိုက်ပါလေဒါတန်ခါဆက်ရပြီးရတယ်ဒါလို့ဒီအပေလေးကနာနာကြက်ရဲ့အပေလေးကနားတာကြီးအပေလေးကနားတော့တာနာနဲ့ပြုလို့သူခဲနေခဲလာခဲလာခဲဒီတော့အပေလေးကနားတာလေခါတဲ့ဒုက္ခပြည့်တဲ့ဒုက္ခမျိုးမတတ်သေးတဲ့မနဲ့ဒုက္ခဒါကြောင့်အပေလေးကနားတဲ့နောက်တော့အကြဒုက္ခအလုံးစုပြည့်တဲ့ဒုက္ခဒီခေါ်နှလုံးစုနော်ဟုတ်ကဲ့ဒီလိယနာဘဝဒနာဘဝဆိုတဲ့တာမန်သင်ပြီးနေတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာငါးကိုဒုက္ခတဲ့ဒုက္ခတစ်လုံးနဲ့အဲဒီလိုအာဒုက္ခလိယမူပြတဲ့ဓာတ်ပြတဲ့ဒုက္ခဒနာဘဝဒနာပြတဲ့ဒုက္ခဒါဒုက္ခတစ်လုံးနဲ့အပေလေးကဒုက္ခကိုခေါ်ဒါကြည့်လို့လည်းလို့တော့အပေလေးကကြတဲ့တရားကြည့်လို့ဒီလိုမှလူကမြင်နေတဲ့ပြိဿနာစာအရွယ်ပြိဿပြစ်တာအတူတူကျဲဆိုတဲ့ဒီနေရာတွေမမြင်အောင်ထားရတယ်။ဒီနေရာတွေမြင်နေမှာတော့လည်းပို့ဆိုရအပေလေးကပြိဿနာအသက်ပါဆုံးအဲဒီအသက်ပါဆုံးဆိုတဲ့ပြိဿဖြစ်နေတဲ့နောက်တရားကိုဒုက္ခရှိတာတဲ့ဒုက္ခဆုံးဆုံးဒုက္ခနှလုံးသွဲခေါ်ဒါကြည့်လို့တော့ပြီးတော့ကြာနာဖြစ်တယ်အဘိဓမ္မာကြီးကတာမစိနဲ့ကြာပြီးဖြစ်သူရဲ့ကိုနော်ဟုတ်ကဲ့အဘိဓမ္မာကြီးကတာမစိနဲ့ကြာဖြစ်တဲ့သူရဲ့ကိုယ်ကဒုက္ခကြားရပြီဒုက္ခဖြစ်တယ်ဟုတ်ပါလေ
အဲ့ဒီဒုက္ခဆိုတော့အဲ့ဒီဒုက္ခကဆက်ပြီးတော့ဒီပြိဿံဘဝနဲ့အပြည့်ဒီကကာလတလုံးဒုက္ခကြာရတယ်ဒုက္ခလည်းမြင်ရကြာရကြာရမရတော့ဒါကပရိသေကသိချလဲအဘိဓမ္မာရဲ့တာမစလည်းဒုက္ခအဖြစ်ကြီးဒီကတော့မသိသေးဘူးလို့မရဘူးကြည့်ကျွေးလို့ကြည့်ခွေးလို့ကြည့်တော့တမစင်လာပြီးတော့ဒီခွေးရဲ့ဒီကျက်တွေနဲ့ဒီနားရွေးဆိုတဲ့တတ်တော်ကိုလူသားများလို့တော့အနာအေးရဲ့တာတယ်ရအရေးအချက်စားအောင်လားကြားရဲ့မစားရောကြားခိုင်းမစားရတော့ဒီအတ္တရာကြီးကလည်းလုတ်တယ်တာမရှင်ကြီးတာတယ်ရုတာကစိမသံဒီပြတဲ့အဘိဓမ္မာပေါ်လာနော်ဟုတ်ကဲ့အဲ့ဒါနေဘူးလေးဘူးရေးဘူးဆိုလို့တော့ဒါရီတာတယ်ရုသူတို့ကဖြစ်ပေါ်လာတဲ့ပြည့်စုံကြီးကအတ္တရာရဲ့တာမရှင်နဲ့ဖြစ်လာတဲ့တရားဆိုတော့ဒါဒုက္ခဖြစ်တယ်အဲ့ဒီဒုက္ခကခါကားခါကားပြရတယ်တော့လူလူမလို့ကျွန်တော်တို့မဟုတ်ပါဘူးအဲ့ဒါဆိုတဲ့မဇ္ဇခံစားသူရအဘိဓမ္မာနဲ့ခါတဲ့အရာပုံနဲ့ခါတဲ့လူကြီးမတန်လို့ရမှာဆိုပြလာတယ်ဆိုတော့ဒါဒုက္ခကြီးပဲတဲ့မသိမစမ်းတာရရှိတယ်လည်းဒုက္ခကိုလူ့ဘက်ပြန်ရအတာရကနဲ့တာတဲ့ဖတ်ပြဒါဒုက္ခတဲ့ဒုက္ခအလုံးစုံသူတို့ကဒုက္ခဒုက္ခမလုံးရင်းနော်ဟုတ်ကဲ့အဲဒီအပြည့်ပါရဆွေးကြီးကိုကြံ့လာပြီးပြီးမှာကအပေလေးရမလားအောင်ဆိုတော့တီးစားတာစားနဲ့တတ်နိုင်ကြသူ့ကိုကောင်းအစ်စ်ကြီးကိုလိမ့်ကြအားထုတ်ကြဒါကြီးလို့အပေလေးကလာလာကြလူကလာတာဖြစ်ချင်းလို့တတ်တယ်ဒီလိုလိမ့်ကြအပေလေးကတကယ်ကြက်ကြတော့နဲ့တရားကြီးကလာတယ်အဲ့ဒါဒီအမှန်ကြက်ကြတော့မယ်ဆိုတော့တန်ត្រာမှာမြင်မြင်ရတဲ့ဆိုတော့အပေလေးကတကယ်မနာအောင်တတ်လို့ဆိုတော့အခုကျတော့မျက်စိနဲ့ဝိပဿနာပညာလေဟုတ်လားဟုတ်ကဲ့ဝိပဿနာပညာလည်းတောင်းတယ်မေတ္တာလည်းတောင်းတယ်မေတ္တာတော့မေတ္တာမြတ်ကိုတောင်းဝိပဿနာပညာဥဒ္ဒါမြတ်ကိုတောင်းဒါမေတ္တာနဲ့ဥဒ္ဒါကိုတောင်းရအမှန်ကတော့တောင်းတယ်တကယ်တော့တရားကြီးပါပဲဒါကတကယ်တော့တရားရဲ့ပုဂ္ဂိုလ်များဒီအတေဒီကဘယ်မှမလားတော့တကားပြီဒါဝိပဿနာပညာရဲ့ဝိပဿနာပညာရဲ့ပုဂ္ဂိုလ်လည်းအတေဒီကတကားပြီမလားပါဘူးတဲ့တကယ်ကိုကြည့်လိုက်တဲ့အစဉ်တန်းခေါ်ဟုတ်ကဲ့ဒါကဘာသာတရားဆရာပြတော့ဒါမက်ကပညာမလို့ဆရာရသေးလားမက်ကသာရိပုတ္တရာညာရလားဝိတ္တဒုက္ခသကိလေသာဒုက္ခသခေတ္တနာနာဒီကဒီဒုက္ခတရားသာမီနာနာဒုက္ခပညာနဲ့ပညာဒီပြိဿရတဏှာပညာအမြဲမှန်ဖြစ်ဒီတိနာအားဖြင့်ညာရနာအတိအားဖြင့်ဝိတ္တဒုက္ခသဝိသုခလည်းပါကိလေသာဒုက္ခသကိလေသာဆင်းရဲတွေကခေတ္တနာနာသုံးခါတတ်တရားပြုသိသိပြီးကြားရလာတဲ့ရက်တိုင်းဒီကိလေသာထိတ်တဲ့ဒုက္ခတရားသာမီနာနာဒုက္ခတရားသာမီပညာမက်ပညာဒီဒုက္ခတရားသာမီပညာဒါကြီးလေအတော်လာတဲ့ရောက်တဲ့ကြတဲ့ဆိုတဲ့ဒုက္ခသာသိပြင်းရဒီလိုကြတဲ့တတ်ရတယ်တဲ့မက်ပညာကဒါကဝိပဿနာပညာကြတယ်ဝိပဿနာပညာတတ်တယ်ဝိပဿနာပညာဒီကတရင်ရတယ်သွားခြင်းကိလေသာဒုက္ခသကိလေသာဒုက္ခလည်းဝိတ္တဒုက္ခကဝိတ္တဒုက္ခလည်းဒီတရားမှာသုံးခါတတ်တရားပြုသိသိသွားတဲ့လာတဲ့လက်တိုက်ဒီကိတနာထိုးတဲ့ဒုက္ခကသာမီးဒုက္ခကသာမီးပညာမီဝါတမိကအဲဒီဝါရိတိတမတ်ဒီလိုမျိုးလုပ်ရတာလို့သိလို့ဘယ်လိုတက်တယ်လဲဖြစ်ဒါရာကြာနှမိတံပြနှမိတံပြပထမလေးရပါဘူးဘက်ပညာလေးရတယ်ဒီလိုဒီဥဒ္ဒနာမနာရိပညာပညာနည်းလာတယ်အတေဒီကလာတဲ့ကြတဲ့ရက်တဲ့ကိလေသာဒုက္ခနဲ့ဝိတ္တကကုံခအောင်လက်ကြလို့ဒီကနာဒုက္ခကသာမီးပညာလို့ခေါ်ရတယ်ဒါလည်းမဟုတ်အဲ့ဒါဒီအရေးမဲ့တာမရတဲ့မဲ့ရတဲ့ပုဂ္ဂိုလ်တွေသူရည်ရခုအောင်ဒီလိုစိတ်ကဒုက္ခပြည့်လိုက်ကြတယ်ဝါရနဲ့ပြမူတည်ခတ်ပြီးတာဒုက္ခကသာမီးရာကဝါဒမိကဒုက္ခကသာမီးရာဒုက္ခကသာမီးတရားတော့မက်ကပညာရမက်ပညာကိုတတိလာကရာခြင်းအကျိုးမှာလာရတဲ့တော့ကောင်းရဖြစ်တော့ကြောင့်ဒုက္ခကသာမီးရာဒီဒုက္ခကသာမီးပညာဟူ၍
ဝိသုစေခြင်းကဝိရိယကျင်းဝါရာကြထားရတယ်ဒီမှာပြောအတေလေးကလာတဲ့ဒီကတည်းကဝိသုကကုန်ခါရဲ့လောက်ကြတယ်ဒါမဲ့ရတယ်ဒီမယုံနိုင်ဘူးထားရတယ်ဒါလို့ဒီဝိပဿနာပြင်ရကူကဒါလို့ကြာလို့လို့အဲ့ဒီဒုက္ခတွေကကောင်းပြီးခေါ်ကြတဲ့မဲ့ပညာမဲ့ဉာဏ်ကိုရအောင်လုပ်တာတဲ့ဟုတ်လားဟုတ်ပါတယ်ဒီမဲ့ပညာမဲ့ဉာဏ်ကိုရခြင်းလို့လုပ်တာဆိုတော့ဒီဝိပဿနာပညာမဲ့ရပေါ်ရဖြစ်ရဒီလားဖြစ်ရတယ်အဲ့ဒါကြောင့်မဲ့ပညာတတိလာတာသာဝတ္တနာတော့မဲ့ပညာကမဲ့ပညာကိုဝါမဲ့ဉာဏ်တတိလာတာရာခြင်းအကျိုးမှာသာဝတ္တနာတော့ကောင်းရဖြစ်ခြင်းကြောင့်ဒီလိုလဲမလဲမလဲပထမနံပါတ်1နဲ့မရှိဘူးနံပါတ်2နဲ့ရှိဘူးဒါတော့နှစ်နည်းလုံးဘယ်နည်းနဲ့နံပါတ်ရှိရမလို့ရဘူးဒါဗုဒ္ဓဂုဏ်ကြောင့်လူကတရားဆရာကူတယ်ဘုရားအလိုတော်ပြုလို့ဖြစ်ဆိုကြတဲ့တရားဝါဒတရားစကားမှားရရှိပထမကြီးလည်းရင်တိုင်းဒုတိယကြီးကြားလို့လည်းဒီမဲ့ညာမယာကြီးကိုယုံတယ်ဆိုတော့အမဲ့ညာမယာကြီးကမဲ့ညာရအောင်လုပ်နေတာဒီအကျင့်ဒီတရားနာတာလကားနာတာမဲ့ညာလူကြီးလုပ်နေတာမဲ့ညာရမှာတာယာပြည့်နေကြတယ်ဒီပဲဒီတရားနာလည်းဆိုဟောမဲ့ကပฏิလာတာလောင်းရမှာတဲ့ဆိုတော့ပုတ်အတိုက်ဖြစ်တယ်ဒါကဒီကမဲ့ညာကိုပฏิလာတာရာပြည့်ပြည့်တာတာရမှာကပေါက်ရဖြစ်ချင်းကြဒါပြီးတကယ်ကဇာနုနာမတကယ်ကဇာနုနိတကယ်ကဇာနုပညာကြီးဝိသုဆိုတာဝိတ္တိပိဒီလိုဆိုတော့ဒီဝါဒနဲ့ပြည့်လို့ရှင်ဒီဘုရားကြီးပြောတာတောင်းရှိပါနော်ဟုတ်ကဲ့ဒီနဲ့လည်းတဲ့စိတ်တော့အနန္တိကြတဲ့ကလာကဒါတရားပြောဝါရတာလေဒါဘုရားကြီးဒီဆန္ဒရောက်လာရင်ဒီအမှုနဲ့လည်းဆိုတာပါမလည်းမဖတ်ဘူးမိမိရဲ့စေတံမှုကိုကြားပြီးတရားရဆိုလို့ရှိရင်နာမကြလာရင်အခုမှလက်ပူရိတာနေမြင်ရောက်ကြတယ်နော်ဟုတ်ကဲ့အခုမှလက်ပူရိတာဒီလက်ပူရိတာဆိုတာဒီဘုရားကဗလာလူတွေမှာအကုန်လုံးမပြောသုံးလားသုံးတယ်လက်ပူရိတာတော့ဒီရောင်းလို့ကိုနေရာကြီးလက်ပူရိတာတော့ဒီရောင်းလူမျိုးမျိုးရဘယ်လိုလက်ပူရိတာတော့ဒီရောင်းလက်ပူရိတာကလည်းမလည်းခံတော့သူပြောတယ်ဒီဝိပဿနာကလာပြီးကအမြင်မှန်ကြီးရလာလက်ပူရိတာနေမြင်ရောက်တယ်လက်ပူရိတာဆိုရင်နိုင်တယ်ဒါကဒီပြောက်နော်ဟုတ်ကဲ့ဒါမှလည်းကြတော့စီးရတဲ့အတ္တပတ်ကြတော့ဘယ်လိုတန်လေးဖြစ်လို့ဘယ်လိုစံသားလေးပြေးလို့ဆိုတာရတယ်နော်ဟုတ်ကဲ့အဲ့ဒါကဒီပက်ကတိစာကနာဖြစ်ရင်လည်းငါနေကြတဲ့အခုပက်ကတိစာကနာခန္ဓာငါးရဲ့အရင်ကမှားလာတဲ့အယူမ20ပဲနော်ဟုတ်ကဲ့ဒီကခန္ဓာကလူလူလေးကမှားဒီနဲ့ခန္ဓာလူလူလေးကမှားဒီကခန္ဓာလူလူလေးကမှားသင်္ခါရခန္ဓာလူလူလေးကမှားဝိညာဉ်ခန္ဓာလူလူလေးကမှားအယူမ20ဟုတ်မှန်လို့အဲ့ဒီအယူမ20ဒီကပြန်ပြီးတော့ရှင်းပြလို့ပဲရှင်းရပြီလားရှင်းလိုက်အယူမတွေနဲ့ပေါ့မရောလာဘူးအမှားတွေလည်းသိပြီလားရှင်းရတယ်အမှားတွေလည်းသိသွားပြီလို့ဆိုတော့ဒီယူဆက်လိုက်ပြီဟုတ်လားဟုတ်ကဲ့အဲ့ဒါသက္ကာတိကွာတော့နော်ဟုတ်ကဲ့သက္ကာတိကွာတယ်သက္ကာတိကွာတာဒီပုဂ္ဂိုလ်အရင်ကအမှတ်ပြုပြီးတဲ့သက္ကာတိတန်းလာမဟုတ်ဘူးသက္ကာတိကွာအဲ့ဒါလည်းတစ်ချက်ပြောပြီးတယ်သက္ကာတိကွာတယ်နဲ့ဘယ်လိုပုဂ္ဂိုလ်လဲသက္ကာတိကိုကြောင်းပြောလို့မသိကြဘူးဒီဆိုတာတော့အယူပါလို့ကွာကြမှာသက္ကာတိကွာတယ်လို့မှတ်ကြလားမပြောတတ်လူတွေကြည့်တဲ့သက္ကာတိကွာတယ်နဲ့ကြည့်တယ်လို့ဒီလိုလားလို့ဒါသူကြည့်သေးတယ်နော်ဟုတ်ကဲ့သက္ကာတိကွာတယ်ဆိုတာအရင်ကကြည့်လို့ရလားမသိတော့ဘူးသူ့နာနဲ့အဘိဓမ္မာကလည်းတကယ်ဟုတ်ဘူးလားတကယ်ပါဘူးအဲ့ဒါကသက္ကာတိကိုကြောင်းမသိတဲ့ပုဂ္ဂိုလ်ရတယ်သက္ကာတိကဘာဆိုလဲလို့မလဲပဲနဲ့အကျိုးပြပြောတယ်ဆိုတာအစားအသောက်ပြောတာပဲဆရာကဒီအတော့ရပြရတာကျွန်တော်ရောရှိတဲ့ဥဒ္ဒတတိခေါ်တော့ပဲအဲ့ဒါရဟန္တာဒါလည်းမတတ်ဘူးလည်းမတတ်အဲ့ရဟန္တာရောက်လာလို့ဆိုအမေကပြအဲ့ပါဠိမာတို့သင်္ခါတို့ဝိသုဒ္ဓတာတွေနေလာတယ်နော်ဟုတ်ကဲ့အဲ့ဒါကိုနေလာလားကိုကျင့်ကိုသိသိနိုင်တယ်စိတ်ကိုသိဆိုင်နိုင်တယ်ဒီလိုကြည့်ဒီရတဲ့ရတဲ့ဒီအင်းကရှိလိုက်လဲလာတာမှလည်းဒါလေးမတင်နဲ့မကြနိုင်မတတ်တာမတတ်နာလည်းမလို့တယ်လေတော့ဒီလိုရောင်းရပြကြတာဟာဘယ်လိုပြောကြဟာအဘပြန်ပြီအဲ့လိုပြောဒီ
Then we are believing that Arabian and you will come and get under the army. I thought that I had the very. You don't know that I had the matter of time. I have very idea, no? Okay. Everyone is good at all, political journal, Barina journal, Gentile journal. I am a Galatian, Arabi, Regia, Physical matter, or political Barina. That is being many Asian countries there. You are very young, you are very Arab child, they are new. You are carrying the political Barina. Not the time I'm not again. Yes, not the year, no. Holy was a barino, not the time I'm again. The Catholic system, you don't get here, salary, they are some of the blending. This is around the Catholic system, you are generally daddy. They are around you. Hello, I believe you, America, Arabia, a billion now, Arabia. I feel like I'm a last Sabra. These and Dara, I have to Dara, you didn't know. Okay, I have been very. I believe we are going to require. You never have the last one I will get you, better you do it, better you do it, better you require. That is required that you. You don't do it, you don't have it around here. You don't know, no? Okay, and now the better you require to the world. I don't know you like anything that is on I do not young. Diana, you know, hold on here. You got another Kananga. Take good variety and let me go to the still like that. That's the reality. Hold on. I think I'm going to go, though. I don't know. I don't know to the second required. I told you. Not that I am the ability, Zogi owner, Stella owner, Bruce Kamala, and Kikano, okay, Senator against you, Senator. Senator against you. When you mean a Senator against you, I do not mean that better than the Kara. You are not the Kara, when you put a Kananga Marigo. The whole and the other football that they are a society that is doing now let the other go at the water, a car for the Yaman Mary. If you have to get and I'm giving the visibility and the other see over to the Alea. Now that I'm going to the Sola Yazira, Zingi Yazira. Sola. After that is quiet, no? Okay, I will never have it quiet and my father, the Kalada. I could have believed you. If that you feel that you may have seen that, so that I did let you. You will come about a baby with the Kalajari. Now, okay. And you have a two-year down. I said that, in a plan. They might be will have a chance. Now, I mean, you have Sierra, the number like in Sierra, and you know, I'm not doing Gandhi. I think I have a lot of things in a baby with the beginning. Now, you see things that's in the okay. I think I have a Yahara before Dari, Kodo, and a Mahara. Nothing against her. They are money in me, they will be Dari. We are Bahari. We are doing in the Pidari. Now, okay, I am the we will be Tara and the Belia. Those are him, the little, the sick of night. If you are not going to now. Okay, I am never like Jenny. Then I will do you better have another like Jenny. I will write when you live. Okay, that I have to when I'm going to tell you, you can have a idea. Allah, bring a new idea. Take a love you to it. So there are the good at it. Would you just Malaya, they will go and hear on the room and die. But you know that you will die that here. They're eating there, they're killing there, they're killing the Taiwan. Hold on, I have that good idea. Good guys. If everywhere in the ground, very well, okay, see is not a matter. If they kill you, it's a matter, no? Okay, and then I do that, see, if they do that, see, the Malaysia,
ဝိဒတာတို့စေရပြောတဲ့ဝိဒတာတို့ပြည့်လို့နဲ့အခုလည်းပြရတယ်ပြရတယ်ကျင်းတော့ကျင်းတော့ဇောင်းနဲ့ငါမေးရတာလို့ငါမေးတယ်မရစီတော့ဒီစိတ်ကလာလို့မေးနေတော့စိတ်ကိုပြောရမယ်သဘောတော့မခေါ်ပါဘူးဟုတ်ကဲ့မြင်ပြီးရတယ်ဘယ်လိုလဲမဟုတ်ဘူးခေါင်းဟမ်ဒီရမြင်ပြီးရဟုတ်ကဲ့ဟုတ်ကဲ့ဆရာတယ်ဖြစ်ပြီးပြောနော်ဟုတ်ကဲ့စိတ်ကြီးရအားကြီးအဲ့ဒါနံပါတ်1ဆိုတဲ့အဆင့်လေးဒီတာယာလာတို့သိနေရှိရပေါ့ဝိမာကအေးရမတတ်တာသိနေကြတယ်ဆိုတော့အငြင်းတွေစက်လာနေကြတယ်ဆိုတော့အပေကြီးရတယ်တကယ်အေးပြီးပေါ့ဟုတ်ကဲ့ဆရာအဲ့ဒါရင်ထဲကအေးလို့အဲ့ဒီအပြီးညာရလို့ဒီအစင်းတန်းရလို့ဒါကြတဲ့ကိုရမပြရမှုတဲ့ဒီကနေ့နဲ့နှီးပြဘုရားအလိုတော်ပြည့်တဲ့တရားဆရာကြီးတွေဝါရနဲ့နှီးပြဒီပြီးညာရလို့ဆိုဘယ်ဖြစ်ရဟဲ့ဒီပြီးညာရလို့ဒီကိုယ်အေးရဟဲ့လို့ဘုရားကလည်းပြောတရားဆရာကြီးလည်းပြောတဲ့ဒုလူကြီးကိုယ်လည်းဒီပြီးညာကိုကြက်တဲ့တရားကြည့်တာဟာဟုတ်ပြီငါလည်းဒီပြီးကြာလာပြီတော့နော်ဟုတ်ကဲ့ကြာလာပြီအဖြစ်ကိုလည်းအခါကဘယ်တော့မှနဲ့အခါဆရာကဖတ်ပြီးတော့အားရှိအောင်ဆိုပြီးတော့အဲ့ဒီအဖြစ်ရမယ်အပေကြီးကတကယ်အေးပေါ့သိချပေါ့ဒီကြိုက်တယ်ဒီဝင်းနဲ့အေးသွားတယ်အေးလားအေးရတယ်အေးသွားအင်းတတ်တယ်ကံကြရဲ့ဟိုတစ်ချက်သေးတာဟုတ်ပြီဒီလည်းရတယ်မတော်တာဘူးသိတဲ့ဆန်းကြတာနော်ဟုတ်ကဲ့ဒါလည်းတာဝန်တရားလေးကြားပြီးတယ်ဘယ်လိုဖြစ်ကြံကိုကောင်းတယ်စိတ်တစ်ချက်သေးရပါတော့လဲဆိုတော့ပြည့်ပြပြိဿညာဒါလည်းပြလဲဆိုတော့ကိုယ်နဲ့ပြတဲ့တရားကသိချက်ရုပ်ကိုတောင်းတာဆိုရင်ပြည်နေရာပြင်ဆက်တတ်တဲ့လုံနာခြင်းကိုဒီပါပြိဿညာခေါ်ရလားဟုတ်ကဲ့အယုဒ္ဓတိတိတိပဲသိရတယ်ဒီဒါဒီပါပြိဿညာနမတိရတယ်ပေါ့ရရတယ်ဒီချက်သိစိတ်ကိုခေါ်တဲ့နံတရားတွေအတုံးလို့အခက်အကောင်တွေအကြည့်ပြတာမရှိအောင်တဘောနဲ့ပြည့်ပြည့်ဆိုအမှုညာလေးရောက်တော့ပြေပြပြလာတတ်တဲ့လုံနာခြင်းဘာလို့ကြည့်လားသိရတယ်ပြီးရောဟုတ်ကဲ့နာပြပြတဲ့လုံးဆုံးရှိတော့ဟုတ်ကဲ့အကောင်တုံးရှိတော့မရှိရဘူးဒါလေးနာမပရိစ္ဆေညာပေါ့နော်ဟုတ်ကဲ့နာမရှိရဘူးလားမရှိရဘူးမရှိရဒါကိုယ်နဲ့စတယ်လောက်ခြင်းကွာအဲ့ဒီလောက်ခြင်းကိုကြားကြဒီတော့ကလာရပြီအဲ့ဒီနာမရုပ်နဲ့ပတ်သားပါတော့ခန္ဓာ900လို့ဖြစ်လာတယ်ဖြစ်လာတော့နာမရုပ်နဲ့ပတ်သားတော့လို့ခန္ဓာ900အဲ့ဒီခန္ဓာ900ကိုလည်းပတ်ပတ်နာမကိုယ်ကိုပြေးလိုက်ပြီးတော့ကောက်ခံနေတယ်ပြလို့ပြင်းလို့ကြားလို့တောက်တဲ့လိမ္မာလာတော့အရင်ကတော့ကိုယ်ကိုငါရဲ့ဒီရဲ့ပုဂ္ဂိုလ်ကတရားရဲ့အကောင်ဆိုလို့သိရတာအခုတော့ဒီရမ်းမှပြတ်ပတ်ပတ်ဆိုင်ဖြစ်ပေါ်တဲ့ခန္ဓာ900ဒီတရားကြတယ်နဲ့ပြေပြတ်တဲ့လိမ္မာလာတော့ပုဂ္ဂလကအတ္တကြီးဆင်းတာဒီပေါ့对了，好个现在的虽然后来那边有点那把到这的看到好我们这边这个拿来现在等于今年那边的那现在有的可能他妈的人家俺们亚了现在拿一把推出来呢可以那好个是拿了一把拿那一把拿一把的就推出来到这里那边有点那把人有个山下有这边这个拿来的呢对不对？没有啥，现在要的，这是真是，对，那个是那边参加过的拉上，因为现在是一样的，就是哪里啊？好个，这个甚至对，还有我们这个，你那不是那个不是那个不是那个，低的，俺家楼低的是的，不是那个楼低的，那好个。ဒီကနေ့ကလည်းတဲ့ငလေးကြီးလာကိုလေးရအဲ့ဒီငလေးကြီးတောင်းနေတဲ့ပြည်ရဲ့ပုဂ္ဂိုလ်ကပြည်ရဲ့ဆရာမင်းတော်လည်းရပါလိမ့်မယ်မလာသေးရင်တော်တော်ရပါလိမ့်ဒီလာဘူးနော်ဟုတ်ကဲ့တောင်းလာတဲ့ကနောက်ပြန်တဲ့သုတ်တိုင်းကိုဒါကြီးအဲ့ဒီပြည့်ပြပရိက္ခဏဒီနောက်ပြတဲ့ပြည့်ပြပရိက္ခဏကြီးလည်းရရောမင်းလည်းအတိအကျပြတာပဲပြတာကဒီမင်းကလည်းအတိအကျရနိုင်ကြအသေးတန်းကြီးနဲ့ရတယ်လို့အသေးမပြသေးလို့အိန္ဒိယပရိပါဒအိန္ဒိယမြစ်ကိုလေသေးတစ်ချိန်ကြရတယ်နဲ့တစ်ခါကြရတယ်ဒီလိုလာဘူးနော်ဟုတ်ကဲ့အာဒီဘကဒီညာမြင်လာတယ်ဒီစင်တဲ့ကဒီဘကဒီအနက်ကကျတော့ပြန်ပြီးတော့အန္တသင်မျိုးလို့ဒီလိုမမှတ်နဲ့တဲ့မမှတ်ကောင်းဒါကြီး
တတ်တဲ့မိလာခေါ်တယ်ညာအမြင်ရောက်သွားတာပြီတဲ့ဟိုကတစ်ဆက်ဆက်ပြနော်ဟုတ်ကဲ့တတ်တဲ့မိလာညာအမြင်ရောက်သွားပြီတဲ့ဒီပုဂ္ဂိုလ်မျိုးတတ်တဲ့မိလာကဒါခေါ်တယ်တတ်တဲ့ကောင်းကြရောက်ချင်းခေါ်မိလာကအရိယာတွေမညာပညာအရှင်နော်ဟုတ်ကဲ့အရိယာဖြစ်တော့ဘယ်လိုလုပ်တက်ကြမလားပြတ်လာတယ်အဲ့ဒါအရှင်အရှင်တတိယလေးလေးမျိုးကိုလူတွေရတော့မရတော့ဘယ်တော့ရတော့သူ့ကျတဲ့ကြောင့်လည်းအရှင်ဆိုတာကပထမတော့တာပြီးမဲ့ဒုတိယဓာတ်နဲ့တတိယအနာဂတ်နဲ့ပြိဋ္ဌာရဆိုပြီးတော့နော်ဟုတ်ကဲ့ဒီအဲ့ဒါအရှင်ခေါ်အဲ့ဒီတိုင်းကျတော့ရောက်ကြပြီဒီလိုလမ်းပတ်တဲ့မြို့မှာလမ်းပတ်တဲ့ကောင်းရရောက်ရှင်မြို့မှာကအဲ့ဒီနဲ့လေးရတဲ့အရှင်အဲ့ဒီအရှင်ကြီးရောက်တဲ့ခရီးကိုသိသွားပြီဒီစင်မောရောက်တယ်လို့ဆိုရတဲ့လမ်းပတ်တဲ့မြို့မှာညံခေါ်နော်ဟုတ်ကဲ့ဒါကြောင့်ဒီပြည့်ပြည့်ပရိက္ခာညာနံပါတ်၄ဆိုတဲ့ပြည့်ပြည့်ပရိက္ခာညာဒီလိုဆက်ကြဘူးလေပြည့်ပြည့်ပရိက္ခာညာသိကြတယ်တမျိုးလားပြည့်ပြည့်ကအကြာပရိက္ခာကသိကြီးခြင်းခေါ်နော်ဟုတ်ကဲ့ပြည့်ပြည့်ကအကြာပရိက္ခာသိကြီးခြင်းအမှားတွေပြောတော့အကြောင်းတရားကိုသိကြီးတဲ့ညာဟုတ်ကဲ့အကျဉ်းတဲ့ညာဒီလိုအကြောင်းတရားသိကြီးတဲ့ညာဆိုတာကဘာအကြောင်းတရားသိကြီးတာလဲလို့ပြီးတော့ခန္ဓာငါးပါးရဲ့ဖြစ်လာတဲ့အကြောင်းဖြစ်အောင်လုပ်ပြီးအကြောင်းနော်ဟုတ်ကဲ့ဒီဘက်ကတော့အနည်းမျိုးကိုသိရတော့အမျိုးမျိုးနားလို့ခိုင်းဒါဒီကြရတော့မှမရဒီကံကိုသိကြီးတဲ့နေရာမှာယူဆတဲ့နေရာမှာမှန်တဲ့ဘာသာရှားကြည့်ကလာတော်ရှားကြည့်ဒါတို့ရည်ဒီလိုတို့ရတယ်တို့အခုလူလာပြီးဆိုတာဟုတ်ကဲ့ဒါသမုဒိကိစ္စအနေနဲ့ပြောရမလားဟုတ်ပါတယ်ပရမအနေနဲ့ပြောရဘာလာကြည့်တယ်ဒီလိုမပါလာကြည့်တော့ခန္ဓာငါးပါးပေါ့ဟုတ်ကဲ့ခန္ဓာငါးပါးဖြစ်တာဟုတ်ကဲ့ဒီဟုတ်လို့အဲခန္ဓာငါးပါးလာဖြစ်တာရဲ့လူလာဖြစ်တာရဲ့သမုဒိစကားအနေနဲ့ပြောရတယ်ပရမတ္တစကားအနေနဲ့ပြောတာထူတာပေါ့ဟုတ်ပါတယ်ဘုရားမျိုးရဲ့ခန္ဓာငါးပါးလာဖြစ်တာမဟုတ်လားဟုတ်ပါတယ်ဟောခန္ဓာငါးပါးလာဖြစ်ရုပ်ခန္ဓာနာခန္ဓာရုပ်ခန္ဓာတရားနာခန္ဓာ၄ပါးဒီလိုနဲ့ခန္ဓာပြည့်ခန္ဓာမြတ်ခါတဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဇဏ္ဏနဲ့ခန္ဓာ၄ပါးပေါ့ဒီကရုပ်စိတ်တွေဒီခန္ဓာတွေဒီခန္ဓာတရားကြီးဘာလို့ခန္ဓာငါးအဲ့ဒီခန္ဓာငါးပါးလာဖြစ်တာကြီးရဲ့ဒီသမုဒိကိစ္စအနေနဲ့လုံးနေတာလူလာဖြစ်တယ်ဟုတ်ပါဟုတ်ပါခွေးလာဖြစ်တယ်နွားလာဖြစ်တယ်ကျက်ဟဲ့လာဖြစ်တယ်တိရစ္ဆာန်လာဖြစ်တယ်ဟုတ်လားဟုတ်ကဲ့ယောက်ျားမိန်းမဖြစ်တယ်ပုဂ္ဂိုလ်တရားဖြစ်တယ်အထူးပြောဟုတ်လားဟုတ်ကဲ့ဒီတော့ဒါကနတ်လာဖြစ်တယ်ခဏလာဖြစ်တယ်ခွေးလာဟုတ်ပါလေအဲ့ဒါကတော့အကုန်လုံးသုံးကြည့်တယ်တတ်တော်မှန်တယ်လေဒီအခေါ်နဲ့ဒီခေါ်နေပြီးတော့ဒါကလူရဲ့ဒါကနတ်တဲ့ဒါဇမတာခွေးရဲ့ကျက်ဟဲ့ဘယ်နဲ့ရအလို့ကြောင့်လဲခေါ်ပြီးသားလို့တောင်ထက်နဲ့ပြည့်ရဆိုတဲ့ပုံစံလေးကိုခေါင်းအပြင်လေးကိုကြောင်းတာလေးကိုကြည့်ပြီးခေါ်တယ်ပြည့်ပြီးတော့ခန္ဓာငါးပါးပြင်ပါရှိဘာလို့လဲဆိုတော့အောက်ကြီးပေါ့ဘာလို့လဲဆိုတော့ဒီခန္ဓာငါးပါးအမျိုးကြီးဖြစ်နေတဲ့သဘာဝကိုပဲဒါလူခေါ်တယ်နတ်ခေါ်တယ်ဇမခေါ်တယ်ခွေးခေါ်တယ်လက်ခေါ်တယ်ကျက်ခေါ်တယ်သူတို့ကနော်ဟုတ်ကဲ့ဒီကြည့်လိုက်တော့ဒါနဲ့ဒီစကားမဖြစ်ပါဘူးပရမတ္တအနေနဲ့ပြောကြတယ်ဆိုတဲ့လုံးရဲ့သမုဒိကိစ္စအနေနဲ့ပြောကြတယ်ဆိုတဲ့လုံးသမုဒိကိစ္စအနေနဲ့ပြောတာဘုရားကဒီလိုဒီလိုကလာလူဖြစ်တယ်ဒီလားဟုတ်ပါလေပရမတ္တအနေနဲ့ပြောတော့ဒီလိုကဒီလိုကလာခန္ဓာရောဖြစ်တယ်ဟုတ်ပါလေအတူတူတော့အတူတူပါအဲ့ဒီအတူတူဒီလိုလူတွေကခါရီပြောတာဘယ်နဲ့နားလဲတော့ဟာလောကတတ္တရာလာဖြစ်တာဟာဒါကြောင့်လဲဆိုတော့အကြောင်းကြီးအမျိုးမျိုးကြီးစားဝိနည်းကြီးစားတယ်ဒီကဘာသာရေးတော်ကြီးကိုဘာသာကြီးကိုအများကြီးဒီလိုခရစ်ယာန်ဘာသာတွေမာနယံဘာသာတွေဇမနာဘာသာတွေသိရလားသိရတယ်ဒီဘာသာလည်းမကြည့်ကြတဲ့ဘာသာတွေသိရတော့အဲဒီသိရတယ်ကဘာသာအယူရတာရှိကြတဲ့ဘာသာကြီးကြရာလာသိရတယ်ဒီပုဂ္ဂိုလ်ကြီးတဲ့အယူရတာဒေဝနာကြီးရဲ့အမှန်လည်းမျိုးဒေဝနာတော့မှန်ဒီဘုရားကပြောနော်ဟုတ်ကဲ့ဘုရားကတော့တရားအမှုရတဲ့မှန်ပါတယ်လူတွေကြီးလည်းလူတွေလည်းမသိပါဘူးလူတွေလည်းအယူမှန်ပါဘူးအဲ့ဒီအယူမှန်လို့လူတွေနဲ့ဒီကကြည့်တယ်မိကပြောကြတာအမှားကြီးနော်ဟုတ်ကဲ့
Christian, you don't have to do last year I tried on the middle. How African, I don't know. So, hold on, January, you hold. How African, I don't know, do that, do that, like today. Hold on. The color of the morning and the here, the second thing is arrival. If you have a thing that is just the whole year. You know, the morning and the cool of the 10,000 equivalent. Hold on. We have a cool of the or a ticket of the we're going to see we run out. Click the video of the equivalent. Hold on. Or the thing that you are looking at doing as you are doing for. No, hold on. Gemini will be like that. Can I get a Hindi to the Barayi and a Gemini people? Yes, and then we go on the get the Martin with the disease of the blue bar. Then I will do that. In fact, I will believe that you are Gemini through life. Now, oh, yes, have you got any of these? Three young men of body, I will learn my that again. Hold on, a two hours ago, a money double. That is two young men, no, you're not clean to it, you know about the town. Now, here, a blonde is, you know that I think that the bar, a green one, you got it, the new bar. Do you look like what I look here? Here's what I do, and give you 30,000 what I see there. You some kind of good. So the female every different thing that I see there. Now, progression. New thing that I see there, new bubble. So go on and get it to me for one. Great student that I see that today. Every guy says I need to run now. But when the same meal will be here, I don't believe I'm doing that. So you feel that you need. And then you need the gear. Every time I leave your life, you need the gear that you can about. You put a baby on it, you hear the diablo, no? Okay, every year, and you're right. I guess I need to do that. Every year, so no more. Every single year, you do it. You do it, I keep the charity, and Bruce, I got a big year, my life, a cool amount. Now, okay, I'm not doing it. Come on, Diane. We are in one year, my life. So we are 1 year, but not doing it. That's even if Indeed, I even knew that. I even knew that. Oh, a little bit clean. I knew that the balance we are the whole life. A clear news of we are the I've been saying that you bring some revenue. I've been doing the balance we are to the Buddha, Baba, through life. Now, for this, I remember the Buddha. No, you have to run away. No, you nobody not liar. The children didn't not liar. See, I know you are a family people about. So, Jalan Messiah, that will be that the money you will. And the idea, you know, family do you around it, younger, around it, see, around it. I do it when you see it, you think that you are. The children are not good and not like you don't it. That is like what I'm not really brutal at. That will be, you now and do by one, you must be done as well. They never let you know that. You don't have it. So that is that you are doing it. So do that. So I let you go. Now, I will then be symbol. And that you get kind of the really should be prayer you are. Every year I see a lot of down and you see that follow. You will have that sound, you are such you are such you are such to them. Not really glad I remember you will die and you now. Every year I will let that door. So you better to the who will make it, so that is the main damage, please not do that all around.
不要的多来一张，那比你家里比我家里比家，当然三万比你在这在就是你来的话了，你们自己要这样子的谈来不一样，啊，过去的是那不来的自己来的好样。因为啊，当然这样的真的东西，因为以上的东西买了的时候，在苦的方面讲了。没有，你不要进攻性，那后面这来比较的比较会啊，你的主意，其他的比较的把它出来，这个社会有意的，这个买下来，用心办，这个那比。这个是要看那家这里可以的呢，是不能按照你们那个会，那个当然，阿拉人家。ဒီလိုမျိုးနွားနေဆုံးစက်ကပ်ဘူးတဲ့ပိစာတာမျိုးကြားရလိမ့်နော်ဟုတ်ကဲ့အဲဒီပိစာတာလည်းပဲဒီတစ်သေးရှိလာတဲ့စီစိန်ကြီးကြီးလာလို့ပေါ့ကွာဒီလိုမျိုးလာပြတာဘယ်မတတ်ကိုပဲလှလာတတ်တာသိနိုင်စင်တယ်အများရှင်းရထားတဲ့တားကြတယ်ပေါ်ရောက်လာတော့ဒီတာဒီတန်းရပြောက်ပေါ်တော့ဘာဒီလိုမျိုးရှိတဲ့ဥစ္စာရဏရှင်ကိုသုံးကုန်စားကိုဒီမကုန်တန်းကိုဖြစ်ပြီးဆန်းတာဘူးလေဘာတူးကလေးလို့သူပြောတာငါအမြဲတည်းပါကကိုးခွင်နေတော့ဟောဒီဉာဏ်တွေကယူဆုံးနဲ့မှလို့ပဲလို့တစ်ခုကမှတ်နော်ဟုတ်ကဲ့ဆရာတစ်ခုကမှတ်တော့ညှိစင်တဲ့အရာပဲလို့မွန်ရတော့တာဘုအရှိလို့ဆိုတော့ရင်ရဲတော့ငါလို့ဆိုနေအမျိုးကြီးတစ်နှစ်ဒီကိန်းဒီကိန်းကြောက်တော့ကြီးရဲ့ခန္ဓာကပတ်ပြီးရုပ်စုသူကကျုံလို့ကျင်လာပြီးဆက်လို့ထားတယ်ဒါသူကျင်ကြီးရဲ့နော်ဟုတ်ကဲ့အခုဒီမြတ်စွာဘုရားကလည်းအလောင်းတော်ကလည်းပဲသက္ကရာကရိယာကျဲလို့ဆက်နေကြတော့ဒီလိုဘယ်လိုလဲသူလည်းအောင်မြင်မှုနဲ့အချိန်လေးရောက်လာတော့ဆိုတော့ဒီကလည်းညာရဲ့ဒီမှာနဲ့သူ့ဇာတာတစ်ခုပြရလဲဘယ်လိုလဲငါတို့ကြော်ရပါလာနေကြဆိုတော့ဒီလိုဆိုရင်ဒီနေ့ပါလာလို့သိရလာပြီမိတ်တဲ့ညာနဲ့အမှန်တမမြတ်တဲ့ရင်းရဲတဲ့ငါးလို့ဆိုချက်အကြတုံးလို့ဆက်ပြီးတော့သတိတန်တဲ့စီရတဲ့ဆက်ဆက်ပြီးအာရုံအလုံးနဲ့မရခင်တွေကကျမအကြောင်းတွေနေရာတိုင်းအကျဉ်းစင်ခိုင်းတယ်ဒါလို့ပတ်တာလို့ကျန်တယ်မကြီးကြပြီးတော့တပြည့်ဘာလို့နေရာတိုင်းခင်းပြီးရှင်းပြီးလို့ခိုင်းလိုက်တော့ဟာဒီအလောင်းတော်ကလည်းဒီလိုဆိုဒီညာကလာပြီးတော့တရက်သိမ့်နေဘူးဒါကလည်းရကားတော့ဘူးဒါကျင်းလာလာပြီးတော့ညောင်မရရှင်းအောင်လာတဲ့အခါကျတော့အလောင်းတော်ကငင်းတော့ခါရနေပတ်တာနေကြရေဒီကောင်ကလာပြီးတော့ပတ်လာတဲ့အခါရဲဒီလိုဆိုနေတော့မတွေ့ဘူးဒီခါတော့ခင်းစားရုပ်စုကိုယ်ရပြငါတခင်ကပြန်တော့သရုပ်ကျင်ပါလို့ဆိုတခင်ကပြေးသွားတယ်ဝမတကကြောက်သရုပ်ကျင်းတယ်တခင်ကဒီခါတော့ခါရဲမတူဘူးသူတို့ကိုယ်ကိုစိတ်ကပတ်တာနေတဲ့ရုပ်စုနဲ့ဒီခါကိုယ်တိုင်ပြနေတယ်ကိုယ်တိုင်မြတ်ဒါတော့ဒီလိုတွေ့တဲ့အကြောင်းပြောအတကယ်ဟုတ်ကြလားဟာဟုတ်တယ်သူတို့ကိုယ်လည်းမြင်ရလာတယ်ဆိုတော့ဝမတကနဲ့နေရာပြပြီးဒီခါတော့ခါရဲနဲ့ဆရတယ်သူတွေ့ပြီးတော့မှကျင်လို့ပဲဝမတကနဲ့ဒီကအပြာတပိဋကကိုစီးပြီးတိုက်ပြီးတော့သူ့ဇာတာကိုယ်တိုင်လိုက်ဆိုအလားတူလည်းပဲသိကြနော်ဟုတ်ကဲ့ဒီကနေ့အမိပြုတဲ့တမားကဝင်ကြတယ်ဒီကပြည့်ရတာရောက်လာတဲ့ခါကျပြည့်ရတယ်လို့ကြည့်လိုက်တော့အလောင်းတော်ရဲ့ဒီပတ်မိကေမြင်လိုက်ရင်တခါလူလောကမမြင်ဘူးဘယ်မြင်မှုလဲသူအလောင်းတော်လည်းအတိမပြောင်းဒီပတ်မိကေနဲ့ပြည့်နေတဲ့ပုဂ္ဂိုလ်လူတွေနဲ့စက်ကြိုးနဲ့မှန်တယ်ရဲ့အလောင်းပဲနော်ဟုတ်ကဲ့ကြည့်လိုက်တော့သူ့စိတ်ကဝမ်းမတကငါနှစ်စမပြတ်ငါတို့တော့ကောင်းကျိုးချမ်းသာပေးနေတဲ့ရုပ်ပြီးဆုံးမြင်ငါလည်းအမြဲတည်းပါလာပြီးနေလားပူဇော်ပြီးနေလားခါရတဲ့တစ်ခါမှထူရတယ်မြရတယ်မရှိဒီကတော့ကိုယ်တိုင်ကိုယ်ကြအားဖြင့်မြင်အောင်ဆိုပြီးတော့ကိုယ်ရင်ကြရတယ်ဝမတကနဲ့ပြရလဲခုစစ်ခုဒီလိုဒီလိုမျိုးကိုယ်ကိုယ်ရခြင်းကြောင့်ငါလာပြီးတောင်းတာဆိုတော့သားလည်းနားလည်းရတယ်ယုံကြည်မှုနော်ဟုတ်ကဲ့ဒီဖြစ်နေရတယ်လို့ဝမတကနဲ့ယုံကြည်မှုကျင်းကျင်းတဲ့အနေနဲ့အလျာတသိထိုက်တဲ့ရင်းနေတဲ့နွားလို့ဆုံးကတ်သိကြတာနော်ဟုတ်ကဲ့ဒီပြားလည်းကလည်းအဲ့ဒါမှအသာရဲ့အကတ်ခံပြီးတော့ထုံးပြီးသိကြတယ်လည်းကြားလာတယ်အဲ့ဒီနေရာစီကဒီကျင်ခါရဲ့ဒီလူစုတွေကလူရာ
လိုချင်းမလဲဒီလူပြတ်ပေါက်သွားလာတဲ့ဆိုလို့ရှိရင်စောစောပြောသူကအတိုင်းနေရှားချပြီးတော့ယုံကြည်မှုတွေနဲ့အယူဝါဒတွေယူကြတာဘယ်လိုလဲအခုမှပြောလို့ယုံကြည်မှလို့ဒီတန်ဒီသားလာရတယ်ဒီသားရနာဖြစ်ပေါ်တယ်သမီးရနာဖြစ်ပေါ်နတ်သေးလို့ဒီသားရနာရမိဘနှစ်ပါးတော့ဒီသားရနာပေါ်လိုက်တယ်အထူးရပြီဆိုရပြောလို့ဘာယာကြီးအနေကြည့်ရတယ်လေခရစ်ယာန်ဝါဒကြည့်ရတယ်သာရတကယ်ဖန်ဆင်းလို့ဘာလို့ကြည့်ရတယ်ကိုယ်တော်ဆင်ဖန်ဆင်းလို့ဟိုခိတိဘာယာကြည့်ရတယ်ဇမနာမျိုးဇမနာကြီးကိုဖန်ဆင်းလို့ဒီလာလို့နော်ဟုတ်ကဲ့ဒီဘုရားရာကြည့်ရတယ်လေဆိုရပြောလို့နတ်ကိုယ်ကလို့နတ်သေးလို့သို့မဟုတ်ဒီဒီမှလို့သို့မဟုတ်ပြီးတာနှစ်ပါးကြောင့်ဘယ်လိုလဲဟုတ်ပါ့အေးအဲ့ဒီအကြောင်းတရားတွေသိသိတဲ့နေရာတွေပါဒါဒီကြရာပေါ်စိုက်ကြည့်လို့ရှင်ဘယ်ကမှမမှန်ဘူးတဲ့ဒီလိုကမှားလားမမှန်ပါဘူးမှားလားတခုတည်းနော်ဟုတ်ကဲ့အေးအဲ့ဒီမမှန်တဲ့အသိဉာဏ်နဲ့နေကြနဲ့လည်းဒိဋ္ဌာတိကြီးအလိုက်တာမတုံသေးဘူးဆိုနော်ဟုတ်ကဲ့ဒါမိစ္ဆာဉာဏ်လေတဲ့သစ္စာဆိုတဲ့အကြောင်းရင်းမှာသိပြီးတဲ့နေရာအယူမှားတာမိစ္ဆာအယူကိုရှင်းမကြည့်ကြဘူးခေါ်အဲ့ဒါဒီကြီးဖြူစင်စေတဲ့အကျိုးကအခုဆွဲလာယုံကြည်နေတဲ့ဝါရာကြီးလုံးဝဘုန်းကြီးပြည့်လို့သွားအောင်ဆိုတဲ့နေရာလက်ဆက်ရကိုယ်တော်ကပြည့်ပြပြိဋ္ဌာညာလို့ပြည့်ပြည့်တဲ့တခါဟောတယ်နော်ဟုတ်ကဲ့အဲ့ဒါဒီကြီးတွေတော်ပြပြလာတဲ့သဘာဝရှိတဲ့တရားတရားရှိတဲ့ဘာသာအယူဝါဒတွေဒီပြည့်ပြပြိဋ္ဌာဆိုတဲ့အကျဉ်းတရားသိပြီးတဲ့နေရာအမှန်မှအရင်ဗျမ်းတရားဖြစ်နေဖြစ်ကြအတော်လေးလာလည်းမနာလည်းလာရင်လာတာပဲတဲ့ဒီယူကြီးကအလကနာအရေးကြီးတဲ့အယူဝါဒလားဒါကြီးလို့အကျိုးပြုပြီးတော့အကြောင်းမသိတယ်ဆိုလို့ရှိရင်ဒါတရားမပြည့်ဘူးခေါ်နော်ဟုတ်ကဲ့ဒီလိုကြီးခန္ဓာငါးပါးပြီးတော့အကျိုးတရားကြီးကဝိရမသားလို့နားလည်သွားကြာတာတော့နော်ဟုတ်ကဲ့ဟောဒီခန္ဓာငါးပါးကြီးအကျိုးတရားဒီအကျိုးတရားကြီးအသိဉာဏ်ရတာတော့သဘောနဲ့တရားကိုနဲ့သိနဲ့အသိဉာဏ်နဲ့ရှင်းပြီးဒါရဲ့ဒီအကျိုးတရားခန္ဓာငါးပါးပြီးတော့အကျိုးတရားကြီးလာပြီးဖြစ်နေတဲ့သဘာဝဘာကြောင့်ပါလဲဆိုတော့အကြောင်းတရားသိပြီးတဲ့အခါကျတော့စက်ပြသားကားရဒီဘုရားကသမာဓိလေးကနားလေလဲလားမလဲအောင်ဆိုဘယ်လိုလဲဒီကြားရင်ဒီတရားကြီးကနားလေတယ်တဲ့နော်ဟုတ်ကဲ့ဒါဒီပြည့်ပြပြိဋ္ဌာန်ညာပြုလို့ရှိရင်ကျတော့ရကြတဲ့ဝိသုဒ္ဓိခဏပန်းမှာဒိဋ္ဌာန်တတ်တယ်လို့ဆိုရင်လေးနံတတ်တယ်နော်ဟုတ်ကဲ့သိက္ခာဝိတ္တနာဝိသုဒ္ဓိညာအပြုကြမဲ့နာကအဲ့ဒီပြည့်နဲ့တယ်ဘယ်ရလဲနော်ဟုတ်ကဲ့ဒါတော့နံပါတ်1ဝိသုဒ္ဓိခဏပန်းသီလဝိသုဒ္ဓိနံပါတ်2စိတ်ဓာတ်ဝိသုဒ္ဓိနံပါတ်3ဒိဋ္ဌိဝိသုဒ္ဓိနံပါတ်4စိတ်ဓာတ်ဝိတ္တနာဝိသုဒ္ဓိနော်ဟုတ်ကဲ့ဒီအဲ့ဒီနံပါတ်4ကိုဒိဋ္ဌိဝိဘာတော့ဒီကကြီးအာထုအပင်ပအဆင်းရဲထားမှုမရှိကြတဲ့နဲ့ဆန်းရပါလာလေးတဲ့သူများကအပင်ပခါပြောမင်းတို့ကလူကြီးကရှိစကားပြောတော့လူငယ်ကနားထောင်ဘူးဆန်းရပါလာလေးနော်ဟုတ်ကဲ့အဲ့ဒီနားထောင်ရတဲ့ခိုက်တာအနေရပြအခုဒီလေးနာကဆိုတော့ပြစ္ဆာပရိက္ခဉာဏ်ကြီးရရတော့မယ်လို့အမှန်ဝမ်းသာကြကောင်းဒါကြောင့်ဒုက္ခပฏิပဒါထိတ်တာပညာဆိုတဲ့အကျင့်လေးလေးတဲ့ဒုက္ခပฏิပဒါထိတ်တာပညာဆန်းရပါလာပြည့်ပြီးတော့လွယ်လို့တကူနဲ့မညာပညာအသိဉာဏ်ရတယ်နော်ဟုတ်ကဲ့ဒီလိုဒုက္ခပฏิပဒါဒါနာပညာလို့သိလာတဲ့ဆန်းရပါလာဒါကြီးရရတော့အင်းသေးနေနှမျိုးပဲနော်ဟုတ်ကဲ့နောက်ကလာရတဲ့ဒုက္ခပฏิပဒါထိတ်တာပညာလို့ပြည့်လို့ရတဲ့စေတမချင်းဆင်းရဲတယ်ပြီးတဲ့အခါကျတင်းလို့ဒါဒုက္ခပฏิပဒါထိတ်တာပညာခေါ်တယ်နော်ဟုတ်ကဲ့အခုလည်းဒီလိုမျိုးလေပြည့်လို့ရတဲ့ဆင်းလောက်ဆင်းရဲကြရတယ်ရကြတယ်လည်းဆင်းလောက်ဆင်းရဲခက်ခဲခဲရတယ်ဒါဒုက္ခပฏิပဒါခန္ဓာပညာအဲ့ဒီအပြီးလေးရှိတယ်လည်းအခုလိုဒီသောတာကျေးတာညနဲ့မိတို့သဘောထဲမှာညအိန္ဒြေလေးတွေရှင်းလင်းလို့ကြက်တဲ့ကလည်းနားလို့တခဏရဲနဲ့တထိုင်နဲ့တခဏရဲနဲ့တမက်တစ်ခုလေးရနိုင်တယ်တခါရဲတထိုင်နဲ့တခဏရဲနဲ့တမက်တစ်ခုမရဘူးသားအတော်လေးကလုံးလုံးစရာလေးကတကားပိတ်နေတယ်မကြာမြင့်ပြီဆိုတော့လက်ရပူညာရနိုင်တယ်ဒီအကျိုးနော်ဟုတ်ကဲ့ဒါရည်လေးလက်မှတ်ပြည့်ပြည့်ပြညာတခါဆက်ကြအောင်ဆိုဟုတ်လားဟုတ်ကဲ့အဲ့ဒီအကြောင်းတရားသိပြီးတဲ့နေရာအမှန်အရာဖြစ်လို့ရှိရင်ဒါဒိဋ္ဌာညာနဲ့ဆိုတော့ဒီဒိဋ္ဌာညာကြီးကိုလေ့ကျင့်တော့ဒိဋ္ဌာအယူကြီးပြင်ဆင်တော့ဆိုတဲ့နေရာကြီးအဲ့ဒီခန္ဓာငါးပါးကိုတပါးချင်းပြန်ပြီးရှင်းပြရတယ်နော်ဟုတ်ကဲ့ယူတဲ့ခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာခန္ဓာ၅မျိုး
ပုဂ္ဂိုလ်ဖြစ်တဲ့တရားတွေပေါ့နော်ဟုတ်ကဲ့ဒါဒီယူတဲ့ခန္ဓာကြီးသူ့တရားဝတဲ့အလိုလိုဖြစ်လာတယ်လားမဟုတ်ပါဘူးအကြောင်းကဖြစ်တာပါလို့လားနော်တခါလာတဲ့ဝိညာဉ်ခန္ဓာကြီးသူ့တရားဝအလိုလိုဖြစ်တာလားမဟုတ်ပါဘူးအကြောင်းကဖြစ်တာဒီရဲ့ခန္ဓာကြီးသူ့အလိုလိုတရားဝအားဖြစ်တာလားမဟုတ်ပါဘူးသူ့ရဲ့အကြောင်းကဖြစ်တယ်ဒါခါတဲ့ခန္ဓာကြီးသူ့အလိုလိုဖြစ်တာလားမဟုတ်ပါဘူးအကြောင်းကဖြစ်ဝိညာဉ်ခန္ဓာကြီးသူ့အလိုလိုဖြစ်တာလားတရားဝနဲ့ဖြစ်တာမဟုတ်ပါဘူးအကြောင်းကဖြစ်တယ်ဟောအကြောင်းကြောင့်ဖြစ်တယ်ဒါဟုတ်ပါတယ်အကြောင်းမရှိဘဲနဲ့အကျိုးမဖြစ်ကောင်းပါဘူးတဲ့အကြောင်းအကျိုးတရားနှစ်ပါးဆက်ပြီးသွားတယ်ဒါဒီလိုရကူအကျိုးဆိုတဲ့ခန္ဓာငါးပါးတရားကိုလည်းတက်တက်နားလည်သင်တယ်နော်ဟုတ်ကဲ့ဆက်လက်တက်လာပြီနားလည်လဲလာပြီဒါကောင်းပြီအကျိုးတရားကြီးတဲ့ခန္ဓာငါးပါးကြီးတော့တက်တက်နားလည်ပြီပေါ့ဒါလို့ဒီအကျိုးတရားကြီးတဲ့ခန္ဓာငါးပါးရအောင်ဖြစ်အောင်လုပ်ပြီးတဲ့အကြောင်းတရားတွေဘယ်လိုလဲဒီညာလေးရှင်းရှင်းနော်ဟုတ်ကဲ့ဒါတခုချင်းနားလည်ရမှတ်ဒီလိုဒီတော်တော်နားလည်ပြီးတဲ့ခါကျမှငါအတူတူတစ်ခါပြန်ပြီးတော့ရှင်းပြပါဦးတခုချင်းဒီလိုဒီကခန္ဓာကြီးဘာကြောင့်ဖြစ်တယ်လဲလို့မေးဖြစ်လာတဲ့အကြောင်းပြောနော်ဟုတ်ကဲ့အဲ့ဒီဖြစ်လာတဲ့အကြောင်းကဖြစ်လာလို့ဒီလိုတဲ့အကြောင်းကဘယ်နှမျိုးရှိတယ်လဲဆိုတော့ဒါလေးခွဲမှတ်လွန်ခဲ့တဲ့အတိတ်ကအကြောင်းအခုနော်ဟုတ်ကဲ့အခုပြည့်စုံတဲ့ဘဝအကြောင်းကတစ်ခုနှစ်ခုနှမျိုးမျိုးဟုတ်ကဲ့အတေးကြောင့်ရပြည့်စုံတဲ့အကြောင်းရအတေးကြောင့်ကဟိုလွန်ခဲ့တဲ့ဘဝပေါ့နော်ဟုတ်ကဲ့ပြည့်စုံတဲ့အခုကြပေါ့အခုရပါဟောဒီအကြောင်းနှမျိုးရှိတယ်လားသိရတယ်ဒီဟုတ်ဒါဒီကခဏလေးဒီကြောင့်တော့မှာဝိညာဉ်ခန္ဓာလိုတဲ့အတေးကြောင့်ပြည့်စုံတဲ့အကြောင်းဒီကခဏလေးအတေးကြောင့်ပြည့်စုံတဲ့အကြောင်းဒီခါရခဏလေးအတေးကြောင့်ပြည့်စုံတဲ့အကြောင်းဝိညာဉ်နဲ့ခန္ဓာကြလည်းအတေးကြောင့်ပြည့်စုံတဲ့အကြောင်းဟုတ်လားဟုတ်ကဲ့အဲ့လိုနှမျိုးမျိုးကြတော့ဒီနမတ်တို့ကဒီကခဏအစာရထားပြီးကြည့်ရလို့ဒီကခဏပါတဲ့ဖြစ်တယ်လို့ဆိုပြီးအတေးအကြောင်းကသူ့လုံတော့အတူကအခုမျက်မှာဖြစ်နေတဲ့ယူတဲ့ခန္ဓာငါမှာဖြစ်နေတဲ့ယူတဲ့ခန္ဓာနော်ဟုတ်ကဲ့အဲ့ဒီယူတဲ့ခန္ဓာကြီးဒီဘာကြောင့်ဖြစ်တယ်ဆိုတော့အတေးအကြောင်းကအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့လုံးပါပါလို့ရတယ်ဒီဘက်ကဖြစ်လာတဲ့အတေးကြောင့်အဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ဒီဟုတ်အဝိဇ္ဇာတဏှာကံဒါအတေးကြောင့်ဟုတ်ကဲ့သစ္စာအကြောင်းကြတော့အာဟာရဟုတ်ကဲ့သစ္စာအကြောင်းကြတော့အာဟာရပါလို့ရတယ်ဒီဘက်ကပြောင်းလုပ်လို့တဲ့အကြောင်းကအတေးကြောင့်ဘူးလေအဝိဇ္ဇာတဏှာကံဆရာသစ္စာအကြောင်းကြအာဟာရဟောအာဟာရလေးရတယ်ဒီလက်ဆက်ကြတဲ့ဒီဘယ်တော့အတိတ်ကအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတရားသုံးပါးခံလို့နော်ဟုတ်ကဲ့ဆရာဒီဘဝမှာလာပြီးတော့တို့ဒီဘက်ခန္ဓာဆိုတဲ့ရုပ်ကြားကြီးလာဖြစ်တာဘယ်လိုလဲဟုတ်ပါတယ်ဒီဘဝရုပ်ကြားကြီးလာဖြစ်တဲ့ဒီဘဝရုပ်ကြားဖြစ်တဲ့ပြီးရတဲ့ဟုတ်ပါဘူးဒီဘဝရုပ်ကြားကြီးပြီးနေအောင်အမြဲတည်းဆက်ပြီးဖြစ်အောင်ဒီလိုကြားပြီးမပြည့်စည်အောင်ဆိုတော့ဒီဘဝကြတဲ့အခါအထောက်အပံ့ရှိပေးရတယ်အကြောင်းဘယ်လိုလဲဆိုအာဟာရမလို့ရတာသိရအာဟာရတဲ့ပြစ္ဆုတ်ပါအကြောင်းအဲ့ဒါအတူတူရှင်းတဲ့ဘူးပြန်လာလိမ့်မယ်ရှင်းနေပြီးပါမယ်ဒီအကျဉ်းချင်းလေးနဲ့အရင်လေးပတ်ထားတော့ဒီလိုတော့အတူကအဝိဇ္ဇာတဏှာကံအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့အကြောင်းတရားလုံးဝခံလို့ဒီဘက်မှာဒီဘက်ခန္ဓာဆိုတော့ရုပ်တရားကြီးလာဖြစ်ပြီးဟုတ်လားဟုတ်ပါတယ်ဒီဘက်ကရုပ်တရားကြီးပရိသေခဏမှာဘဝနဲ့လာဖြစ်လိုက်တော့အဲ့ဒီရုပ်တရားကြီးကဒီဘက်မပြေမချင်းမပြေမရှိတဲ့ကြည်ရဲတာစီဆိုတဲ့အနေအချင်းအာဟာရကထောက်ပြီးပြီးတော့အထောက်ပံ့ပေးရကြတယ်ဟုတ်လားဟုတ်ပါတယ်ဒါကြောင့်ဒီပရိသေခဏလည်းငါပြောလို့ပရိသေခဏကာယဖြစ်တဲ့ယုတ်စိတ်ကဖြစ်တဲ့ယုတ်ဥဒ္ဒဖြစ်တဲ့ယုတ်အာရဒဖြစ်တဲ့ယုတ်အကြောင်းကြောင့်မလားလေးပါးကာယဖြစ်တဲ့ယုတ်ကတတိပ္ပရိဥဒ္ဒခဏကစဖြစ်လိုက်နော်ဥဒ္ဒဖြစ်တဲ့ယုတ်ကအဲ့ဒီတတိပ္ပရိရှိရဲ့ဒီကနေ့ကစဖြစ်ဟုတ်လားစိတ်ကဖြစ်တဲ့ယုတ်ကပထမဘုံစိတ်ဥဒ္ဒခဏကစဖြစ်အာရဒဖြစ်တဲ့ယုတ်ကတဲ့အဲ့ဒီလိုဥပ္ပတ္တိဖြီးဒင်းနေပြရမရှိဘူးတဲ့ဘယ်ကြောင့်လဲပြဖြစ်တတ်တယ်ဆိုလို့ရှိရင်အမိရေသာသောအစာပ
ပါလာတဲ့ဩဇာတက်ကလေးပြန့်နှံ့ပြီးတော့ဒီကအာရဖြစ်တယ်စဖြစ်တယ်နော်ဟုတ်ကဲ့ဒါလို့ဆိုသူရတယ်ဒီပဋိသေခဏတွေကအမိစားလို့နဲ့အစာမာလာတဲ့ဩဇာတက်ကဒီပဋိသေခဏလာဖြစ်တဲ့ရုပ်ကိုသူကစပြီးအထောက်ပံ့ပေးတာပေါ့နော်သိရတယ်ဒါပဋိသေခဏစပြီးဒီအာရအထောက်ပံ့ပေးလာတာပေါ့ဟုတ်ကဲ့လားသင်စားပါလို့သင်စားဒါကဒီကြီးဟာတော့ခဏကြီးမပြောစီးပဲနဲ့ဒီနေနေတာပဲဒီကြီးအသက်ရှင်နေတာပဲဘာလို့လဲပရိသေခဏတွေကအတုကစားတဲ့အစာပါလာတော့ဩဇာတက်ကအထောက်ပံ့ပေးပြီလို့အာရပါလာတဲ့ဩဇာတက်ကအထောက်ပံ့ပေးပြီလို့ဒီကြီးဒီပစ္စုပန်ဘဝမှာမပြောမစီးပဲနဲ့ထိုင်နေနေတာပဲသိစားရသိစားရအဲဒီပစ္စုပန်အကြောင်းကိုသားပါဘောနော်ဟုတ်ကဲ့ဆရာဒါပစ္စုပန်အကြောင်းကအာရအတိတ်အကြောင်းကတော့အဝိဇ္ဇာရဲ့တဏှာရဲ့ကံသုံးခုနော်ဟုတ်ကဲ့အတိတ်ကဆိုတော့လုံခဲ့တဲ့ဟိုတဲ့ဘဝတော့ဘယ်လိုလုပ်လာတဲ့အဝိဇ္ဇာတဏှာကံသုံးခုဟုတ်ပြီဘာလို့ရအဲဒီဒီဘက်ကနာပြီးဘာကြောင့်ဖြစ်တယ်လို့အကြောင်းရရှာရင်အတိတ်အကြောင်းကတစ်မျိုးပစ္စုပန်အကြောင်းကတစ်မျိုးမျိုးလို့လားနေရာရရှာပစ္စုပန်ကဘယ်လိုဒီအတိတ်ကဘယ်လိုတွေရောအဝိဇ္ဇာတဏှာကံမှာဒီအဝိဇ္ဇာတဏှာကံပစ္စုပန်အကြောင်းအာဟာရရောဟောအာဟာရအဲဒီအတိတ်အကြောင်းကအဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းကြီးကဘယ်မှာပြောကြမှာဆိုတော့အဝိဇ္ဇာဆိုတာအာမမသိရမောဟဒါဟုတ်ကဲ့ဘာလို့ဒီနော်ဘာမှမသိရဘူးဟိုဘက်ကတော့ဘာမှမသိဘူးအဲ့ဒါသိပတ်တာတော့ဟိုဘက်ကလာဘူးဟိုဘက်ကတော့အဝိဇ္ဇာဘာမှမသိဘူးအဲ့ဒီအဝိဇ္ဇာတတိယဘာမှမသိလို့တဲ့တဏှာလူချင်းတွေပြောလားဟုတ်ပါလားဒီကတော့လဲရနော်ဟုတ်ကဲ့အဝိဇ္ဇာဒီကတော့မောဟဟုတ်လားဟုတ်ကဲ့အေးအဝိဇ္ဇာတဏှာကံအဝိဇ္ဇာကမသိလို့တဲ့တဏှာလူချင်းတွေပြောလားဟုတ်ကဲ့ဘာလူချင်းတွေလဲပြီးတော့အဲ့ဒီဘက်ခါတိုင်းလူချင်းတာတွေနောက်ကဒီကြီးဖြစ်အောင်နောက်ကဒီကြီးဖြစ်အောင်ပြောလားဟုတ်ပါလားအခုလည်းဒီလူကြီးကအနတ္တိရုပ်ကနေဒီကြတဲ့တတ္တဝါကြီးလူတွေဒုက္ခဘုရားကတ္တဝါလူကြီးတွေပေါ့အခုလည်းဒီလိုလုပ်ရမဟုတ်လားလဲရပါဘူးအားလုံးလည်းဒီကမကြည့်လို့အမှန်ကတော့ဒီထဲဝင်သိကြပြီးတယ်နဲ့ဝင်အားလုံးလည်းလည်းသူတို့လည်းဒီကကုသကောင်းကြီးနောက်ကစီတောင်းကြီးကြည့်လိုက်ကြကြည့်လိုက်တော့ဘာလို့ကြည့်လဲနောက်ကလူကောင်းနောက်ကောင်းဇမားကောင်းအတောင်းတဲ့သူတွေစိတ်လို့ဟုတ်လားဟုတ်ပါလေအဲ့ဒီမျိုးစုတွေနဲ့လုပ်ရင်ဒါတဏှာဘဝနော်ဟုတ်ကဲ့ဘဝနဲ့အဲ့ဒါတဏှာတွေအဲ့ဒီတဏှာဒီဘဝအတိတ်ချက်ဖြစ်နေဒီလူဖြစ်နေနတ်ဖြစ်နေလို့ဒီလူတွေနဲ့ဆိုတဲ့ဒီတဏှာဖြစ်လာတာလည်းဆိုဥစ္စာလည်းဖြစ်တာပေါ့ဥစ္စာဘာမှမသိဟုတ်လားဟုတ်ကဲ့ဒါကြောင့်ဥစ္စာကမသိတာတဏှာကလုံနေတာလုံတော့သူတော်ကနာကြတဲ့ပုဂ္ဂိုလ်ကပြောအလူတွေလိုက်လက်ပိုက်ကြည့်လို့ဖြစ်တာမဟုတ်ဘူးစိတ်ကူးတဲ့ဆက်တွေဖြစ်တာမဟုတ်ဘူးစိတ်ကလေးလိုက်အမေနောက်တော့လူရနာကြည့်လို့ဒီလိုလုပ်ရတယ်ကွာဒါနလုပ်ရတယ်သီလလုပ်ရတယ်သမထလုပ်ရတယ်နော်ဟုတ်ကဲ့ကုသိုလ်ကောင်းမှုဆိုတဲ့တရားတွေကျင်းစားအထောက်ရတယ်ကွာအဲ့ဒါကမင်းလူချင်းတွေဆိုတဲ့နောက်ကလူပါဆိုတဲ့ကောင်းတဲ့လူကြီးရတယ်ဆိုတော့ဟောတာပြောဗျာဒီကြားရတဲ့ထားလို့နောက်ကလူဖြစ်တယ်ဒီလိုလက်ပိုက်ပြီးတော့စဉ်းစားလို့မရဘူးတဲ့ကုသိုလ်ကောင်းမှုလုပ်ရမှာတဲ့ဒါတော့လုပ်ဦးပါလေဟောဒီကြားတဲ့နေရာတောင်းပြီးသူလုပ်ပြီးတော့နောက်ဟုတ်ကဲ့လုံးလားလုံးပါလေအဲ့ဒါလုံးကြကုသိုလ်ကောင်းဘူးလားကိုယ်ကလည်းရစီအဲ့ဒါတန်ခေါ်နော်ဟုတ်ကဲ့ဒီလိုကြည့်လိုက်ရင်ဒီလိုလာပြီးတော့ဒီဘက်ခန္ဓာဆိုတဲ့ယုံကြည်ဒီဘက်ခန္ဓာကိုယူထားတာလာဖြစ်လို့ပြီးလိုက်ရင်လုံငယ်တော့အတိတ်ကမသိလို့လူကျင်တော့မသိတာအဝိဇ္ဇာလူကျင်တာလောကမိစ္ဆာကတန်ဒီတော့ဟုတ်တယ်ဟာမသိလို့လူကျင်တဲ့ပြုလို့ဒီလိုလားနေရာဥစ္စာမသိလို့ဆိုတာဒါတော့အဝိဇ္ဇာရလူကျင်တာလောရပါတဏှာပါကြည့်ရတာကံပါဆရာဟုတ်ပြီဟုတ်ပြီမလို့ရဘယ်လိုလုပ်ကြလဲဟုတ်လားလုပ်ခဲ့ရတယ်အဲ့ဒီဒီလိုက်ဒီဒါလို့လာတာဘူးကွာနော်ဟုတ်ကဲ့ဒါလို့လာဒီကလာတော့ကျိတ်လာဖြစ်ရောလားရုပ်ဖြစ်ပါအဲ့ပရိသေဥဒ္ဒခဏကကျိတ်လာဖြစ်ပြီးဟုတ်လားဟုတ်ကဲ့သုတိနာပရိသေရဲ့ဥဒ္ဒခဏမှာတတ်တဲ့ဖြစ်တဲ့တန်ကြရ20နဲ့ပရိသေဖြစ်တဲ့ကိုယ်တွေလာဖြစ်ဒီလားဖြစ်ပါအဲ့ဒီကံဟာဘယ်လိုလုပ်ကြလဲလို့ပြောရင်ဘယ်ကောင်မှလာလို့တော့ပါဘူးဒါပေမဲ့ဒီခရလက်ပြီးတော့ကြွားတာပြီးလောကကြီးလူတွေပြိပန်းနေတာညာပန်းနေတာငါလုံးတာပါဠိတာနော်ဟုတ်ကဲ့ဒီကဲလို့ဟုတ်ပါဘူး
ဒီကဘယ်တော့မကြောက်အမှန်ကန်အတိအကျတရားနဲ့ကြာကြပြဘယ်လိုလုပ်လို့မှဖြစ်ကောင်းတဲ့တရားထုတ်ပါဘူးတဲ့အမှန်ကဟုတ်လားဟုတ်ကဲ့ကြည့်ပြီးကြရလူငယ်တော့အတိတ်ဘဝကအဝိဇ္ဇာရဲ့တဏှာရဲ့ကံရဲ့ဒီသုံးပါအကြောင်းခန္ဓာဘာလို့ကြံပြောသမှာအဝိဇ္ဇာကဘာမှမသိတာတဏှာကလိုချင်တာကံကလုံတာဘုရားဘယ်လိုမသိရတော့ဟာဒုက္ခမှမသိဒုက္ခမှမသိခန္ဓာငါးပါးပြည့်ဒုက္ခကြီးလာလို့သူမသိဘူးတဲ့ဟုတ်လားဟုတ်ကဲ့ဒီလိုလူပါလေဘဝကအတိတ်တွေဆက်ကပြတာဆင်းရဲတယ်ကသူမသိဘူးတဲ့ဒါဥစ္စာဟောင်းဒီမသိတယ်ဘယ်နဲ့ပြောလဲမသိတယ်လူကနာပေါ်တယ်လူကနာကိုတခါပေါ်အားလုံးလူကဟာဒီလူရနာဘဝဒီနာဘဝဆိုတော့ဒီခန္ဓာငါးပါးတွေဆက်ကဖြစ်နေတာဘဝအတိတ်ဖြစ်နေတာဒါတဏှာပဲဘဝနာဟုတ်လားဟုတ်ပါလေဒါမသိတယ်လူချင်းတော့လူချင်းလက်တိုက်ကြည့်လို့မရဘူးသိနေလို့မရဘူးကုသကလုံးတာလားဟုတ်လားဟုတ်ပါရဲ့အဲဒီတော့ကုသကထားလို့အဲ့ဒါလုံးကတန်လို့ဟုတ်လားဟုတ်ပါလေအဲ့ဒီတန်လို့တော့ဒီအဝိဇ္ဇာတဏှာတန်ဆိုတဲ့အကြောင်းတရားသုံးပါသူလည်းတော့အတိတ်ကလုံးလို့တော့ဒီဒီချမ်းတဲ့ဒီရောကပရိသေဥပခဏဒီဒီရောခဏလမ်းသေးလားဖြစ်ပါလေဟောဖြစ်ပြီးတော့ဖြစ်တော့ဒါဝိဇ္ဇာကကြီးတဲ့ကောင်းကြီးပေါ့နော်ဟုတ်ကဲ့အကျိုးတရားဟုတ်လားအကျိုးတရားကြီးဒါရလာတာပေါ့ရပါတယ်အေးရလာတယ်အဲ့ဒီအကျိုးတရားရလာတော့ဒုက္ခလားဒုက္ခလားမျိုးတော့မပြောကြောဒုက္ခတော့အဒုက္ခနဲ့ခံဖို့ပါဘယ်လိုဟုတ်လားဟုတ်ပါတယ်ဒါကြောင့်ဟိုးစံကြရညာအတူကောက်ပဋိစ္စသမုပ္ပါဒ်လေးပြကြတာမှတ်လားစီအမှားလို့လေမသိလို့လူချင်းတဲ့လူချင်းနဲ့ပြုလို့တော့ရရှိတော့ခံရပြီတော့အဲ့ဒီဒုက္ခကိုခံရညဲဟုတ်ကဲ့အတူဖြစ်တော့ဟုတ်ကဲ့ပြည့်လာတဲ့ခန္ဓာငါးကဒုက္ခလားဒုက္ခကနော်ဟုတ်ကဲ့ဒုက္ခအစစ်ဒီခန္ဓာငါးကဘလို့လဲလုံးဝထိုးနေဒုက္ခအစစ်ဒီခန္ဓာငါးကခန္ဓာငါးကအစစ်ဒုက္ခပဲဒုက္ခကြီးခန္ဓာမလို့ချင်းပြောလားဟုတ်ကဲ့အဲ့ဒါမသိလို့လူချင်းနဲ့ပြုလို့တော့ရရှိတော့ခံရမသိလို့ရအဝိဇ္ဇာလူချင်းကတဏှာပြုလို့ကတန်ရရှိရဒီလိုယူတဲ့ခန္ဓာကြီးတဲ့ကောင်းဟုတ်လားဟုတ်ပါဘူးခါရတာဒုက္ခဒါပြိဿဘုရားအရှင်းကြီးလေးလူတွေကလည်းကြားတယ်သဘာဝမှတ်ကြတယ်ကောင်းပါအဲဒီတရားကဒီလက္ခဏာပါတာဖြစ်တယ်အတေကတိစ္ဆာအတ္တပါတာဖြစ်တယ်ဟုတ်လားဟုတ်ပါဘူးအတေကဘလူတွေအဝိဇ္ဇာတဏှာကံဟုတ်သစ္စာကဘလူတွေအာဟာရဟုတ်တယ်ငါပြောတာဟုတ်ပါဘူးသစ္စာကအာဟာရသစ္စာအကြောင်းဒီလိုအထက်တဲ့အစီအစဉ်ရတယ်မသိဘူးဒီလိုအသက်ရှင်မလို့ကျွန်တော်မရှင်ပါဘူးဆရာအမေကလည်းပြိတိဖြစ်လာပြိတိတီးလာဒီလိုကလည်းပေါ်နေတဲ့ဒီနေ့အစာမသုံးစားတဲ့ဒီလိုအမိနေကြတဲ့အစာကအာရဒိတ်ကအထက်မှာမပြီးရင်ဒီပန္တိကရှင်မလားမရှင်ပါဘူးဆရာဒီကြီးကခိုင်ရမလားခိုင်ရဲစီဒါလို့ဒီကြီးမပြင်းမပြင်းထိုင်နေနေတယ်မပြတ်မကြည့်တဲ့အသက်ရှင်နေဆိုတာဒီဘက်ကအတိတ်ကြီးရလာကြခဏအစားပြီးတော့အာရကအထက်မှာပြရတယ်ဟုတ်လားဟုတ်ပါဘူးအဲဒါကြောင့်ဟိုတဲ့အတိတ်ကအဝိဇ္ဇာတဏှာကံဆိုတဲ့တရားတုံးကသေတိနော်ဟုတ်ကဲ့ဒီကရှိရအထက်မှာပြတဲ့အာရကပစ္စည်းဒါလည်းဟုတ်ကဲ့အဲ့ဒါဟိတုပစ္စည်းဟိတုရဲ့အကြောင်းကိုပစ္စည်းလို့ကြောင်းနော်ဟုတ်ကဲ့အဲ့ဒါဟိတုနဲ့ပစ္စည်းဟိတုပစ္စည်းတို့လားသူကလက်တော်ကြီးဖြစ်လာဒီလိုကိုသိရတယ်အဲ့ဒါဟုတ်ကဲ့လေတော့အတူရအဝိဇ္ဇာတဏှာကံအကြောင်းတရားသုံးပါးခိုင်းဒီကဘုရားပရိသေဥပခဏကံကြောင့်လာရှိဒီကခဏကြီးလာရှိဖြစ်ပြီးတဲ့ဒီလိုနဲ့ဒီကဘုရားကနေပြီးတော့အာဟာရစီးပြီးတော့အထောက်အပံ့ပေးရပြန်ပြီနော်ဟုတ်ကဲ့ဆရာပရိသေခဏစားပြီးတော့အမိပြုကြတဲ့အစာပါလာတဲ့ဩဇာတအမိပြုတဲ့လိုက်တာအတူရကမေးစားလာတဲ့အခါကျတော့ဒီကြတဲ့တိုက်ရိုက်အမိရဲ့နှုတ်အမိပြတဲ့အာဟာရနော်ဟုတ်ကဲ့ဆရာအမိတို့အမိပြုပြီးတော့သုံးရက်စားလိုက်ပြီးတော့အသက်ရှင်ကြီးထွားလာတဲ့မြင့်တက်တဲ့အရွယ်ကြတော့ပုတ်အစာသေစားနိုင်တဲ့အခါကျတော့မတမဖြစ်စားသွားပြီကြောက်လားကြောက်ရတယ်အဲ့ဒီအငြင်းတွေဒီအာဟာရကြီးကလည်းမတမဖြစ်အထောက်ပံ့ပြီးကြီးမတမဖြစ်အသက်ရှင်နေတာပေါ့တဲ့ဟုတ်လားဟုတ်ပါလားဒါကြောင့်ဒီဒီကကနာဖြစ်လာတဲ့အကြောင်းကိုသိသိကြည့်လို့ကျဲအတေရောက်ဒီအဝိဇ္ဇာတဏှာတာပိစုကတောက်ဒီအာဟာရဟုတ်လားဟုတ်ပါလားဒါကြောင့်ဒီဒီကကနာကြီးဖြစ်လာအကြောင်းပရမကြီးလက်ပါရှိရ
Ada batu. Tinggal itu kan jauh. Oh, tinggal itu kan jauh lah. Okey. Tinggal beli dia. Tinggal awak telah kau aja. Itu kan jauh. Ahara ya. Iho. Mami ya. Lalu. Ayo tu laga. Ini kan kita gurne sana. Okey. Gurne sana ada kadua, na? Okey. Gurne sana ada kadi tidak. Gurne sana suro. Adi gurne sana ada di. Adi dia ubah kana maro. Di kana aniya kita dia ya lah mana. Kalau di dia kana masuk dia nuaro. Ayo ya lah kana kita boleh maboi, no? Okey. Aku di sini lah ada. Abi yang jendak ya lah semua. Di bawah ya lah kana ada gurne ada di bola mula. Boleh saja. Di bawah ya lah kana Padai ya lah kana ya lah kana ya lah kana sudah tahu ya lah kana temai ya lah kana air kada ya lah ni, nah? Okey. Abi orang jendak yang buka tidak nahu mak. Yesiru naru nakau jauh guru sih. Saya kan tak tahu nak pola air kada ya lah ni. Kana sudah guru nari di sini dijat. Tengoklah, hawal. Guru nak nari. Ada gurne kanari, berdiri kanari, saya, mana berdiri kanari, jual mabui, makan dah jadi, no? Okey, kan dah ada, dia juga tadi tu, lalu kan dah ada, lemah, hawal, kas, ada gurne kanari dia tadi pun. Gurne kanari pada dia sudah guna jadi, ada di sudah ajar hendak kuat, ada yang di sudah ajar dia nak pada kita, lemah, hawal. Ada yang dengar, ada yang beli baru ni dia. Aku nak juga nak diulang tu. Di kawasan di Wurna kanali sebab ada Wurna ya ada tu yang benar. Ada yang awalnya tengah kan tu ada yang tu makan ke. Juga nak dia, dia rasa juga. Dia yang kanan awal tu je. Ada itu. Orang boleh jual dia. Nah, okey, saya ada jual tu. Aku nak buat je nak beli juga kuah. Nak buat dia dulu sih, aku dia dah kudu kamu tu jah. Ia sudi menipilin dia tu, dia cara dah buat itu naik. Agar dia sengaja kuaji, sengaja nyambi jo aju dia ngawan itu dia sih. So sebab dia sengaja ikan dan kau borak nama di. Jadi kawan mereka dah lah ikut jauh. Dah lah. Okey. Ada seluruh yang di kau ni bahawa di air nak juga lagi berada ngaji lo. Sudah ni di akan itu di kanan itu sudah dia bawa. Bawa saja. Kau guna je di kanan tentang warna kanan tentang dia kanan tentang sudah nak hubungi lah. Bahawa pandai dah. Ada yang juli deh. Nah, okey sah. Bila kana jule ada yang di awal tenaga, gurune kana jule ada yang awal tenaga. Bila kana jule awal tenaga, sekarang kana jule awal tenaga, unala kana jule awal tenaga. Ada yang di dalam buat. Teruslah, hawal. Kira itu sudah jadi di kau buat. Ni. Nah, okey. Ada yang la kau di dalam. Kali ini salah mata. Orang ini semua lagi dulu. Lena dah sudah pisah dengan yang ini bukan nama dia adalah Lena dah sudah kerja wujudnya wujud jadi orang ini jalan dah baju lagi. Tapi orang sebenar diri jenama beruang mesin lagi. Padahal ini sedia luar sebenar ini sebenar, no? Okey sah. Kalau kita mungkin ini yang jauh. Bila dia biar ada doa yang berasal dari dia makan sungai itu anak mereka terangga lengah tersentuh sulara terima mesin itu sungai buku meletup dia sangka lalu mesin itu aku di dia macam ni nawas semua terima mesin apa nak jaga mesin itu nak okey sah nak buat Kekal winter na winter. Kekal sudah jumpa ko. Jumpa sudah tiada. Mama mayalah, homa hoga. Hoga jual. Na hoga saya betul ni dah tiada ko. Ayo lara. Tentang rai. Tentang rai lah.
ကောင်းပါလေတောက်ကြကောင်းဒါမိစ္ဆာနဲ့မိစ္ဆာညာမဲသူရဲ့အတေချတဲ့မိစ္ဆာပဲဟုတ်လားတောက်ကြကောင်းဒါတော့တပံကရာလေးကဝင်းထဲမှာရှင်းလာတဲ့ပြင်းကြီးကဒီခါရှင်းနေတယ်အဲ့ဒါလည်းရှင်းသွားလို့ရှင်းနေရှင်းရောစိတ်မလို့ဘုံချခုမှဒီနဲ့စိတ်စိတ်စိတ်နဲ့ရှင်းပြီးရှင်းရပြီးတော့ခုမှအပိညာပြတ်သွားပြီးတော့ဆိုတော့ဒီညမှာအင်းတုံးရတယ်ဝမ်းသာလည်းမဆုံးပါဘူးဟုတ်ကဲ့ဟုတ်ကဲ့ဒီဒါဒီပြီးနေကြဒါလည်းဒီလက္ခဏာဝင်တဲ့ခန္ဓာသင်္ခါရသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာငါးအတေအကြောင်းကိုကြည့်ရင်ဒီဘက်နဲ့ဒီဘက်ကပြီးတော့ဒီလက္ခဏာဘာသာဖြစ်အတေအကြောင်းဖြစ်အဝိဇ္ဇာသင်္ခါရဝိညာဉ်ခန္ဓာဘာသာဖြစ်အတေအကြောင်းဖြစ်အဝိဇ္ဇာသင်္ခါရသင်္ခါရခန္ဓာဘာသာသင်္ခါရခန္ဓာဘာသာဖြစ်အတေအကြောင်းဖြစ်အဝိဇ္ဇာသင်္ခါရသင်္ခါရခန္ဓာဒီဘာသာဖြစ်အတေအကြောင်းဖြစ်အဝိဇ္ဇာသင်္ခါရဝိညာဉ်ခန္ဓာဘာသာဖြစ်အတေအကြောင်းဖြစ်အဝိဇ္ဇာသင်္ခါရကံဟုတ်လားဟုတ်ကဲ့အတေအကြောင်းကသူရဲ့ဆိုတော့မှတ်ဘာလို့ပူလိုက်တဲ့ဘုရားဆဲပြီးပြန်ကြကြတော့သူတော်ရဲ့ဒီတဘောနဲ့တောင်းလာတာသူလုံးတော့ဝိဇ္ဇာလည်းဒီတဲ့တဏှာလည်းဒီကနေကာလည်းမိတ်တယ်လိမ့်လာရဲ့ဒါကြည့်လို့ဒီလိုပြုဒီပြန်နဲ့မိတ်တဲ့အခါတော့ဒီတဘောနဲ့လိမ့်တာဘာလို့လဲပုဂ္ဂိုလ်ကောင်းတရားကောင်းအနေနဲ့ဒီလိမ့်လာတယ်ဟုတ်လားဟုတ်ပါဘူးဒါလည်းနောက်ကလူကြီးချင်းနဲ့နတ်ကြီးချင်းနဲ့ဇမကြီးချင်းနဲ့ဒါပုဂ္ဂိုလ်တော်နဲ့စီးကြလာတယ်ဆိုတော့လိမ့်တဲ့အခါတော့အတေအကြောင်းခံတဲ့အခါတော့ဒါကောင်းနဲ့ခံလာတာတဲ့ဒါကြောင့်အကြောင်းကိုးဆောင်ကြည့်ပါဦးဟုတ်လားဗျာဟုတ်ပါဘူးအခုလည်းပြည်လူကြီးတော့လာပြီးသူတွေမထွေးအောင်ကြည့်ရအောင်ဒီအပြည့်ကမရဘူးညအဲ့ဒါပုဒ်ကြီးနဲ့နေကြတဲ့ပုဂ္ဂိုလ်ကြီးသူတော်ကောင်းတွေဟုတ်ပါဘူးဒါပေမဲ့အလုပ်ကြည့်ရဲ့ဘာလို့နောက်ဘဝခန္ဓာသစ်ထူထောင်ဘူးဟုတ်ကဲ့ဟုတ်ကဲ့ခန္ဓာသစ်ထူထောင်ဘူးဒါလို့သူတို့ပြီးတော့ပြောတယ်အပြတ်ကကြလားအလုံးလုံးပြီးဆိုနိဗ္ဗာန်ကဣဒရဲ့ပုညာအတ္တကံဟောဣဒကိုနိဗ္ဗာန်ကပြီးပြောဟောပြီးသူ့ရတော့တောင်းတာနော်ဟုတ်ကဲ့ဒီကိလေသာတဲ့ဘယ်ကပုညာနိဗ္ဗာန်ဆန်းလာရပါပြီရောက်ပါပြီတဲ့သူတောင်းလာတော့အကြာလားကြားလားကြားရဟုတ်လားဟုတ်ကဲ့ဘာနဲ့ဒီနေသူတို့ကနိဗ္ဗာန်ဒီကနေလုတ်တာတဲ့ဒီကုသိုလ်ထားတဲ့နိဗ္ဗာန်ရရတာရရသူ့ရတောင်းပါရဲ့ဘုရင်ကြရေးဒီကြီးပေါ်တော့ဒီကြီးကြသူ့ကြည့်တော့အညာဆောင်လို့ကြည့်ဖွင့်နော်ဟုတ်ကဲ့သူ့နေကြည့်တော့နောက်ကရေပြတ်မဖြစ်ဘူးဒီဖြစ်လို့ဖြစ်ရပါရေပြတ်ဆိုတော့ဘယ်ရည်ဒီကအောက်ကတုံးရရေကမဘူးရေလေးရဟောတော်လားဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ဒီတော့အညာဆောင်လို့ကြည့်လို့ရေကြီးနေဟုတ်လားဟုတ်ပါအတူတူလည်းလုံးနေတာအဲ့ဒီဒီကောင်ကြီးလုံးတယ်ဘာလို့လဲဟာမင်းကဝင်နေမှာကနိဗ္ဗာန်ရကြလို့နိဗ္ဗာန်လို့ဒီလိုပြောတာဒါပေမဲ့သူစုတောင်းရတယ်ကခုနပြောသလိုပဲကွခန္ဓာအပြစ်ဖြစ်အောင်ကြိုးစားတယ်ခန္ဓာမဖြစ်ဖြစ်အောင်လုပ်နေဘူးလားဟုတ်ပါရဲ့ဟုတ်ကဲ့ဟုတ်ပါအဲ့ဒီရည်ရည်ဖြစ်ကြလားမဖြစ်ပါဘူးဒီနိဗ္ဗာန်ရောက်မလို့လို့ဘက်ကြီးရောပြောတယ်တရားလည်းခန္ဓာပြည့်ဖြစ်တရားလည်းခန္ဓာပြည့်ဖြစ်ဒီဖြစ်ဒီလားဒီပါဒီအမျိုးကြီးအဲ့လိုဖြစ်အဲ့ဒါလုံးလုံးလုံးမဟုတ်တော့မပြတ်နိုင်တယ်အမိကြီးညာရင်မင်းကြလို့ရှိနေအလုံးမားရည်လို့တမက်တူရရတယ်ဆိုအဲ့ဒါကခင်းလိုက်ခဲပါဒါကြောင့်ဒီလိုလုပ်တဲ့အချိန်ခါလေးကြည့်လိုက်တော့ခန္ဓာငါးပါးလေးစုပေါင်းပြီးတော့တပေါင်းနဲ့တောင်းတဲ့သူကြီးရေရှင်ခါတော့ဒီကတော့အတိတ်ကလည်းဒီတိုင်းပဲခုကလုပ်တယ်လေဒီတိုင်းပဲနောက်ကလူကြဖြစ်ဖြစ်နေလို့ရေပြီးတော့လှုပ်ဆိုရဲခန္ဓာငါးပါးအတိတ်ကောင်းပြီးတောင်းနေပြီလို့ဟုတ်လားဟုတ်ပါလေဒါကြောင့်ဒီခန္ဓာဘာသာဖြစ်အဝိဇ္ဇာသင်္ခါရခန္ဓာဖြစ်အတိတ်ကြောင့်ဝိညာဉ်ခန္ဓာဘာသာဖြစ်အတိတ်ကြောင့်ဖြစ်အဝိဇ္ဇာသင်္ခါရခန္ဓာဖြစ်ဒီခန္ဓာဘာသာဖြစ်အတိတ်ကြောင့်ဖြစ်အဝိဇ္ဇာသင်္ခါရခန္ဓာဖြစ်သင်္ခါရခန္ဓာဘာသာဖြစ်အဝိဇ္ဇာသင်္ခါရခန္ဓာဖြစ်ဝိညာဉ်ခန္ဓာဘာသာဖြစ်အဝိဇ္ဇာသင်္ခါရခန္ဓာဖြစ်ဒါကဟုတ်ပါလေအတိတ်ကြောင့်ပြောပြီးမကွဲဒီကျင်းတဲ့လူကျင်ကတော့သူ့ကောင်းတဲ့ဘောနဲ့တောင်းတာခန္ဓာငါးဒီခဲလို့ပဲနော်ဟုတ်ကဲ့ဆောလို့လည်းဒီခန္ဓာငါးပြီးလားမပြီးတော့မသိတော့ဒီပုဂ္ဂိုလ်ကောင်တရားကောင်အနေနဲ့လည်းသူကြောက်လာဒါပေမဲ့ပုဂ္ဂိုလ်တရားကြီးအနေနဲ့သူတောင်းပြီးတဲ့အမှန်ကတော့ပရမတ္ထနည်းနဲ့ကြည့်ရင်သူခန္ဓာလေးပြောင်းလုံးတာမဟုတ်လားဟုတ်ပါဘူးဒါလည်းကွာဒါပရမတ္ထကနဲ့သမုဒိစကဒါလည်းကွာအဲဒါကြောင့်ပစ္စယပရိက္ခဉာဏ်ဆိုတဲ့သဘာဝပစ္စယဆိုတာဒီလိုလက်ရှိရတာတဲ့အကျိုးပြပြီးတော့ခန္ဓာငါးပါး